ဒီလိုကျွန်မသွာလာခွင့်ကိုပြင်ဆင်ပေးတယ်ဒီခရီးစဉ်အားလုံးကိုဆွဲပေးတယ်ကျွန်မအမျိုးသားကိုလည်းကျွန်မယေရှုတင်တယ်ကျွန်မတို့တကယ်ဆိုတော့မြန်မာပြည်ပြန်ဖို့ဖြစ်တယ်ဒါပေမဲ့ तू ကဖခင်ကသူ့ကို idea ပေးတဲ့ခါမှာနိုင်ငံအသီးသီးကို तू ကတဆင်းပြီးတဆင်းဝင်ပြီးပါဂျပန်ကိုဝင်တယ်ဂျပန်ကနေစင်ကာပူစင်ကာဝါနေဒီကိုကျွန်မတို့ပြည်မြန်မာပြည်ပြန်မယ်မြန်မာပြည်နဲ့အပြန်မှာကိုရီးယားဝင်မယ်အဲထိုင်းဝင်မယ်ဆရာဒေးဗစ်လာစီရောဒါထိုင်းကနေပြီးတော့မှကိုရီးယားကနေ US ပြန်မယ်ဆိုတော့6နိုင်ငံကို तू ကပို့တာဖြစ်တယ်ဆိုတော့ကျွန်မတို့ဒီခရီးစဉ်နေအားလုံးကိုဆွဲပေးတယ်ကျွန်မအမျိုးသားကိုကျွန်မဖိတ်ခေါ်ချင်တယ်သူ့ကိုကျွန်မကြုံမပြောထားဘူးပပအောက်ပိုက်ပကောအစ်တော့ तू ချူပြောရင်ညင်းမှာဆိုလို့အစ်တော့ तू ကလူရှိမှ तू တိတ်မရက်ဘူးဒါပေမဲ့ तू musicအကုံရတယ်ပြပြရှင်ကသူ့ကို music ပိုင်းမှာရန်အသုံးပြုတာဖြစ်တယ်ကျွန်တော်တို့စတွေ့တာလဲသူ bass တီးတယ်အဲသူ bass တီးပြီးတော့မှကျွန်မက worship ဦးဆောင်နေအဲ့ဒါနေကျွန်တော်တို့စတွေ့တာဖြစ်တယ်ဆိုတော့ဘုရားကသူ့ကိုအော့ဝေရကျွန်မနောက်ွယ်ကနေပြီးတော့မှ music အဖြစ်စူတောင်းခြင်းအဖြစ်ကျွန်မကလေးတွေကိုပြုစုခြင်းအဖြစ်သူရဲ့ခွင့်ပြုချက်မှာပါပဲနဲ့ကျွန်မသွားလို့မရတဲ့အတွက်အကုန်ကျွန်မအမှုတော်ဆောင်နိုင်တာဖျားပြီးသွားရင်ကျွန်မအမျိုးသားဖြစ်တယ်ကျွန်မဆူတောင်းပေးတယ်ကျွန်မအမေဖြစ်တယ်ဆိုတော့ကျွန်မဒီနေ့မှသူ့ကိုကျွန်မကြုံမပြောဝဆော့သူတိခနာရီအဲ့တော့စိမပြေဘူးဆိုပြီးတော့သူလုံးဝလက်မခံချင်ဘူးဆိုတော့ဒီကျွန်မစိတ်ထဲမှာဗာခံစားလဲဆိုခုနဝါရှစ်လုပ်နေတဲ့လူငယ်တွေကိုသူ့ဆီရနေပြီးတော့မှတခွနှခွမနော်ဒီမှာလူငယ်တွေများရှိတယ်အာပေးစီချင်တယ်ဆိုတော့ तू လဲဒီမှာမလေးရှားမှာ तू နေခဲ့တာဖြစ်တယ် तू ကမလေးရှားလာတာဖြစ်တယ်ဆိုတော့လူငယ်တွေကို तू ခွန်အားပေးချင်တဲ့အရာတခွန်းတခွန်းရှိတယ်ဆိုရင်ဆရာမပဲဟောလိုက်ပါဒါပေမဲ့ तू ကလေဆိုတော့မြန်မာလိုဟောဖို့အတွက်တကယ်ခက်ခဲတာဖြစ်တယ်ဒါပေမဲ့ကျွန်မဘာသာပြန်ပေးမယ်ခက်ခဲတယ်ဆိုလဲအဲချင်းလို့လဲပြောလို့ရတယ်ဆိုတော့ကျွန်မတခွန်းတခွန်းပါနော်ဒီကလူတွေကိုကျွန်မမိတ်ဆက်ပေးရနေပေါ့နော် तू နာမည်ကပါမုံပီပါမုံပီလို့ခေါ်တယ်နာမုံလို့လည်းခေါ်တယ်ပေါ့နော်ကျွန်မအမျိုးသားကိုကျွန်မချိန်ပေးခြင်းနဲ့အာဇိုမီနဲ့ပဲပြောလိုက်မယ်နော်ဘမစကားကုန်တယ်လို့အာလုံဒမေမောကိမုထေနာတော့ပါဟိုနာဟံဘခီမဟိဒါနာကတင်ထေနာဥဟိနာနာဟိလာယံဥလနာစံကံတေကုံထပ်ပြံနပါကိုယမွန်ကိုယမွာကိုယကံယောမဇောင်ဟိနာခတ်နာပစီယနီမပစီယန်တုံငါจิตတကင်ယောမနာဤတဲနာဤကံဤလေတကေဆိုင်လောမယောမနာမွန်းမနာပစီယန်တုံငါจิตတကင်ထူမာနင်ဤကိอีกี่เฮลนาปอลเปียลุงซิมตักปีอะไรมาเนี่ยคาแค่อีคาโตชุมานชุตักโตปัสเซียนเบียกเบียกนานินปัสเซียนตุงะลุงดำโกเดนินปัสเซียนโตกิจอมแรงเป็นอาหุนจินจางินปัสเซียนินอาหอยเป็นมุนะองปวกหนิงลามสางหนิงจีตัวทางเป็นหัวมิงโมเอนะอันนี้นะบังฮักสัตนาลุงเกียนนาอีตัวกจงเอนะลุงแกโลดิงท้าสานดิงกิฟต์อัพโหลดดิงนะทุสยายจงทุหอยจงปัสเซียนในอาดิงอ้อยเป็นแกสักจิพอกดันแรงอีตัวอินอีทางเข้าสักนะปัสเซียนสงะจุงถูกองค์ขสักไม่ได้ท้าทัทของงะสักจิตัวเต็งชนีนะกะลอมินกอลเป้าตองเล็ดกิกแล้วมั้งลุงดำมาไหมมั้งကျမတို့ရှိတဲ့နေရာတိုင်းမှာဘယ်နေရာနိုင်ငံမှာပဲနေနေဘယ်နေရာမှာပဲနေနေရှိတဲ့အသင်းတော်မှာရှိတဲ့နေရာမှာတစ္ဆာရှိစွာနဲ့ဘုရားကိုကိုးကွယ်မယ်ဘုရားနဲ့ကျမတို့အချိတ်ဆက်မိမယ်ဘုရားနဲ့ဆက်သွဲမယ်ဘုရားစီမှာကျမတို့ကိုးကွယ်ခြင်းတခြင်းနေနဲ့ဘုရားနဲ့ချီးမွမ်းခြင်းနဲ့ကိုးကွယ်ခြင်းနဲ့အာမင်ဘုရားအထဲမှာကျမတို့မွေ့လျော်တယ်ဆိုရင်အချိန်တန်တဲ့အခါမှာဘုရားကသင်ကိုမြင့်တော်ရမှာချီးမြောက်မယ်တဲ့အာမင်ဒါပထမအချက်ဖြစ်တယ်ဒုတိယချက်ကကြတော့သူရဲ့တတမှာကျွန်တော်တို့အတ္တမှာခံစားရတဲ့ခက်ခဲခြင်းပြဿနာချင်းနေရှိမယ်ဒါပေမဲ့လက်မလျှော့ပါနဲ့ဆိုတဲ့အရာကိုသူအားပေးသွားတာဖြစ်တယ်အာမင်ဘုရားရှင်မှာအကောင်းဆုံးလှပတဲ့အနာဂတ်တင်အတွက်ရှိတယ်အာမင်မမြင်ရသေးဘူး
တွေ့ရသေးဘူးမကြုံရသေးဘူးဒါပေမဲ့ဘုရားသခင်ပြင်ဆင်ပေးအနာဂတ်ကလှပဆုံးဖြစ်တယ်အာမင်ဟာလေလုယာတစ်ကောခန်းကြီးနေပိုင်ငယ်ကိုယ်ထဲမှာဘုရားသခင်ကသူ့ကိုချစ်တော်သူတွေအတွက်ကြံစီပေးထားတဲ့အရာတူထားပေးတဲ့အရာကပါလေလူမျက်စိနဲ့တခါမှမမြင်ရသေးတော့အရာနာဖြစ်မချားရသေးတော့အရာစိတ်နှလုံးသားနေတော့တခါမှမကြံစီဘူးသေးတဲ့အရာကိုသင်အတွက်သူ့ကိုချစ်တော်သူတွေအတွက်ပြင်ဆင်ပေးထားတယ်အဲ့ဒါကိုလက်ခုပ်တီးပြီးကြိုဆိုကြရအောင်ဒါကြောင့်ကျွန်တော်တို့လောလောဆယ်အနာဂတ်မှာလောလောဆယ်မှာရှိတဲ့အရာကိုမြင်ပြီးတော့မှအနာဂတ်မှာဘုရားရှင်လှပစွာပြင်ဆင်ထားတဲ့အရာကိုလက်မလျှော့ပါနဲ့အာမင်ကျမတို့လောလောဆယ်မြင်တာကတော့ပတ်သက်မရှိတာမြင်မယ်ယွမ်ကိစ္စအစင်မပြေတာမြင်မယ်เนาะမိသားစုထဲမှာအိုးဘာမှအစင်မပြေတာမြင်မယ်ဒီနေ့ကျမတို့ဖခင်ကကျမတို့ကိုပြင်ဆင်ပေးထားတဲ့အရာကိုကြိုတင်ပြီးယုံကြည်ခြင်းနဲ့သင်မြင်တတ်လာတဲ့ခါမှာသင်ဘယ်တော့မှစိတ်တကြမှာမဟုတ်ဘူးအာမင်ဖခင်နာမကဘာဆစ်ဆစ်ပုံကြည့်ပါစေကျမတို့ဒီလက်ကိုကြည့်တဲ့ခါမှာဒီလက်ကိုကြည့်တဲ့ခါမှာကျမတို့ဒီမှာရှိတဲ့လူတွေကဘာကိုမြင်ရလဲလက်ဖမိုးကိုမြင်ရတယ်လက်ဖမိုးလက်ဖမိုးလို့ခေါ်တယ်အပြင်ပန်းကိုလက်ဖမိုးလို့ခေါ်တယ်လက်ဖဝါးကိုသင်တို့မမြင်ရလက်ဖမိုးကိုမြင်တယ်နော်ဟုတ်တယ်နော်ဒါပေမဲ့ဒီဘက်မှာရှိတဲ့အရာကိုသူကျမတို့မြင်ကြလားကျမမြင်တာကိုသင်တို့မြင်လားမမြင်ဘူးဟုတ်တယ်နော်လက်ဖမိုးကိုပဲသင်တို့မြင်တာဖြစ်တယ်ဒီနေ့ကျမတို့ကဘာကိုပဲမြင်လဲဆိုလက်ဖမိုးကိုပဲမြင်တယ်လေဖမိုးကိုပဲမြင်တဲ့အခါမှာလောလောဆယ်ကြုံတဲ့အခြေအနေကိုပဲမြင်တဲ့အခါမှာကျမတို့စိတ်တကြတဲ့အားငယ်တဲ့ဖခင်ကိုပြစ်တင်တယ်လက်လျှော့ခြင်းတယ်ဒါပေမဲ့လေဖမိုးကိုမမြင်မဲနဲ့လေဖဝတစ်ဖက်ကားမှာဖခင်ထားပေးထားတဲ့အရာကိုကြိုတင်ပြီးသင်မြင်တက်လာတဲ့အခါမှာကျေးဇူးတော်ချီးမွမ်းတက်လာမယ်ဟာလေလုယာဟာလေလုယာဟာလေလုယာဒီနေ့ကျမအားပေးတယ်ဒီလူတိုင်းကိုကျမအားပေးတယ်ကျမအသက်တာမှာလည်းများစွာသောစိတ်တကြစရာတွေရှိတယ်အငယ်စီရရှိတဲ့သင်တို့ကဲ့သို့ပဲကျွန်မ UN ဆောင်ခဲ့ရတဲ့အိန္ဒိယမှာနေပူဂျဲတဲ့မှာငရဲလောက်တောင်ဆိုးတဲ့ရာတီတူဆိုးတဲ့လူဆိုးတွေကြားထဲမှာတစ်နှစ်ခွဲကျွန်မဆောင်ခဲ့ရတယ်တော်တော်လေးခက်ခဲတဲ့ကာလမှာဒါပေမဲ့ဘုရားရှင်ကကျွန်မကိုဗာမြင်ခိုင်းတယ်လေလက်ဖမိုးကိုပဲမမြင်ခိုင်းဘူးလက်ပဝါးထဲမှာတူတူထားပြီးတဲ့ကောင်းကြီးကိုကျွန်မကိုကြိုတင်မြင်ခိုင်းတယ်ဘုရားရှင်ပေးမဲ့ကောင်းကြီးမင်္ဂလာဖုရားရှင်ပေးမဲ့ခန္ဓာပြင်ရဲ့ဟာလေလုယာစီးစင်ဥစ္စာအမွေကိုဖုရားကကြိုတင်မြင်ခိုင်းတဲ့အခါမှာကျွန်မအသက်တာမှာချီးမွမ်းခြင်းရစ်ကိုကျွန်မပူဇော်နိုင်တယ်။ချီးမွမ်းခြင်းရစ်ဆိုတာဘာလဲ။နာကျင်ခြင်းတဲ့ကနေပြီးတော့မှဖုရားသခင်ကိုကိုးကွယ်တဲ့အရာကိုတော့နာကျင်ပေမဲ့ခက်ခဲပေမဲ့ကြေကွဲပေမဲ့ဟာလေလုယာကျွန်မတို့အထဲကနေပြီးတော့မှဘာလဲ။ဖုရားရှင်ကိုပူဇော်တဲ့အရာကိုဘာလို့ခေါ်လဲ။ချီးမွမ်းခြင်းရစ်ဖြစ်တယ်။ချီးမွမ်းခြင်းကိုကိုယ်ချင်းရိုးရိုးနဲ့ချီးမွမ်းခြင်းရစ်ဆိုတာမတူဒါပေမဲ့ဆာလ90ပိုင်ငယ်23ထဲမှာပြောထားလဲချီးမွမ်းခြင်းရစ်ကိုပူဇော်တော်သူဒီငါဤဘုံကိုထင်ရှားစေတော်သူဖြစ်တယ်ဖခင်ဘုံပဲထင်မှာပဲချိန်မှာထင်ရှားလဲနာကျင်စွာနဲ့ခက်ခဲတဲ့ကြားတဲ့ကနေမိသားစုစင်မပြေတဲ့ကြားတဲ့ကနေရွယ်မျော်လင့်ချက်ကုန်နေပြီမဲ့ဟာလေလုယာကိုတော်တတ်နိုင်တယ်ကိုတော်ကိုစပြီးယုံကြည်တယ်ကိုယ်တော်ကျွန်တော်ရဲ့အသက်တာမှာကိုတော်လှုပ်ပေးနိုင်တယ်ဆိုတဲ့အရာကိုယုံကြည်စေမျော်လင့်စေနဲ့သင်ညစ်ရင်နဲ့ကိုးကွယ်တဲ့အရာကိုချီးမွမ်းခြင်းရှိလို့ခေါ်တယ်။နာကျင်ခြင်းတဲ့ကနေညစ်ရင်နဲ့ကိုးကွယ်တဲ့ရစ်ကိုချီးမွမ်းခြင်းရှိလို့ခေါ်တယ်။အဲ့ဒီအရာကဘုရားရှင်မှာအမွေးကြိုင်ဆုံးဖြစ်တယ်။အဲ့ဒီအရာကတကိုးရှိဆုံးဖြစ်တယ်။အဲ့ဒီအရာကဘုရားစီကိုတက်သွားတာဖြစ်တယ်။ฮาเลลูยาเอริจีมอนโกกเวจีนยิกะพยาสิโกตัดตวาเรกามาตินลูอัดเดยาเรโมเกโตยัวฉาลาราဖြစ်တယ်ဒီနေ့ကျမတို့လေဘာလဲအဲမိုးတွေယွာတဲ့ခါမှာမိုးဒီတိုင်းယွာတာမဟုတ်ဘူးပင်လေပေါ်ကနေပင်လေကနေပါတက်လဲရေငွေ့တက်သွားတာဖြစ်တယ်အဲ့ဒီရေငွေ့တွေများလာတဲ့ခါမှာအဲ့ဓာတွေစုပြီးတော့မှမိုးယွာฉาတာเนาะငယ်ငယ်တို့ကတင်ဘူးလားကြားဘူးလားမမီသေးလားမြန်မာပြားចောင်းတက်တဲ့ပွဲတွေနော်အလို့ရတယ်ဟုတ်တယ်နော်ရေငွေ့အပြင်မိုးရေကရတာဒီနေ့ကျွန်တော်အသက်တာမှာဖခင်ကိုချီးမွမ်းခြင်းရေကိုးကွယ်ခြင်းရေဟာလေလုယာခက်ခဲပေမဲ့ကိုတော့ကောင်းမြတ်တယ်နော်နာကျင်ပေမဲ့ကိုတော့ကောင်းမြတ်လိုက်တာနော်
တင်ချီမွန်းချင်းကိုကိုွယ်ချင်းများများကောင်းကင်ကိုတက်သွားတဲ့ခါမှာ hallelujah အဲ့ဒီຢာတွေကစုပြီးနောက်ဆုံးမှာမိုးကဲ့သို့ရွာချလာတယ်။ဘာမိုးလဲဝိညာဉ်မိုးကောင်းကြီး hallelujah လောကကောင်းကြီးတင်းရဲ့ရွှင်ကောင်းကြီးမိသားစုကောင်းကြီးကျွန်မဒီနေ့အရာတွေပြောတဲ့ခါမှာလေကျွန်မမလုပ်တဲ့အရာကိုကျွန်မတွေတော့မှနှုတ်ခတ်တော့မဝင်ငါဘူး။ကျမအသက်မရှင်တဲ့အရာကိုလူတွေကိုကျမလောက်ပါလို့မပြောဘူး။ကျမကိုယ်တိုင်လောက်ခဲ့တဲ့အရာကိုတင့်ကိုဒီနေ့ပြောပြနေတာဖြစ်တယ်။နာကျင်ချင်းတဲ့ကနေကျမဒလီကနေအိန္ဒိယကနေဟာလေလုယာမြန်မာပြည်ကနေရှိတဲ့နေရာကနေဘလောက်ပဲနာကျင်နေပါစေ။အဲ့ဒီမျက်ရင်တွေပဲကိုရောကောင်းမြတ်ချောင်းကိုရောကြီးမြတ်ချောင်းကိုရောတတ်နိုင်ချောင်းကိုရောကြွယ်ဝချင်းချောင်းကိုရောအောင်မြင်ချင်းချောင်းယုံကြည်ခြင်းနဲ့ကျမကြွေးကြော်ချီးမွမ်းဂုဏ်ပြုတဲ့အခါမှာအဲ့ဒီအရာတွေရင်ခွင့်အနေနဲ့တက်သွားတဲ့အခါမွေးချိန်တော်ရင်နဲ့တက်သွားတဲ့အခါမှာအချိန်တန်တဲ့အခါမှာဖခင်ကသူ့ဝိညာဉ်ကြီးဟာလောကကောင်းကြီးမိုးကိုကျွန်တော်အသက်တာမှာပြန်ပြီးလျှော်စေတာဖြစ်တယ်။လက်ခုပ်တီးပြီးတော့မှအဲ့ဒီမိုးကိုကြိုဆိုကြရအောင်။ဟာလေလုယာ။ဟာလေလုယာ။ဒီညမှာကျွန်တော်တို့ဝိညာဉ်တော်ကကြည်ကျအလုပ်လုပ်မှာဖြစ်တယ်။ကျွန်မအแทးမှာခံစားပြီးသားဖြစ်တဲ့ဒီကိုမလာခင်မှာဝိညာဉ်တော်ဖခင်ကတစ်ခုစီတိုင်းမှာကျွန်မပြောရမယ့်အရာတွေကိုပေးတယ်။အာမင်လှုပ်ဆောင်စီခြင်းတဲ့ຢာတွေရှိတယ်ဒီညမှာလာတဲ့လူတွေကဝိညာဉ်ကောင်းကြီးအပြည့်နဲ့ပြန်သွားမှာဖြစ်တယ်ဒီညမှာဘုရားကသူ့ရဲ့ဝိညာဉ်တော်မျိုးအသက်တပံသွန်လောင်းမယ်အာမင်ဘုရားနာမကပါဆက်ဆက်ပုံကြီးပါစေဒီနေ့ဘုရားကြီးစွာတော်ကြောင့်ဒီမှာပါဝင်ခွင့်ရတဲ့အတွက်ကျွန်မကပို့ပြီးကောင်းကြီးရပါတယ်မြန်မာလူဟောရတာလည်းအရန်ရတာရှိတယ်ဒီနေ့ဆိုလည်းတနေ့ကုန်မြန်မာလူသင်တန်းပေးတယ်အရန်ရတာရှိတယ်ရန်ချင်တဲ့ဆိုတော့ဆီယထန်ဆယ်နဲ့ဆီယမဝုံဆီယမချင်းတို့ကျမတို့အဲဗာလေအိန္ဒိယမှာဒလီမှာတနစ်ခွဲအတူတကွာ BCA အသင်းတော်မှာအမှုတော်ဆောင်ခဲ့တယ်ကျမတို့လေးတွေက worship leader လေးတွေဖြစ်တယ်အဲတော့ကเนาะဆီယမကျမနဲ့ဆီယမချင်းနဲ့ဆီယမဝုံနဲ့ကျမတို့သုံးယောက်စွန်း worship မှာကကြတဲ့ခုံကြတယ်ပြီးတော့မှ Sunday school မှာဆီယမတွေကသူတို့တင်ကြားပေးတယ်ကျမကကျမ်းစာသင်တယ်လူငယ်မှာကျမတို့အတူတကွာများစွာလက်တွဲခွင့်ရတယ်အရင်နည်းဆိုအချက်ဆုံးတော့ကျွန်တော်တို့မိတ်ဆွေတွေနဲ့ဒီနေရာမှာကျွန်တော်တို့ပြန်တွေ့ရတယ်ခွင့်ပေးတဲ့အတွက်ကြောင့်မြန်မာ Christian Fellowship 3နေရာလုံးကိုကျေးဇူးတင်တယ်ဘုရားရင်နာမှာကပါဆက်ဆက်ပုံချပါစေအသင်းသူအသင်းသားတွေကိုလည်းကျေးဇူးတင်တယ်ဒီညမှာဘုရားရှင်ပြောစီခြင်းတဲ့အရာတွေများစွာရှိတယ်ဒါပေမဲ့ညလဲတော့တော်တော်လေးတော့ချုပ်ပြီနော်ဆရာပြောတယ်ဟာကျမတို့ညာကြီးကြောင်တာကျမလည်းမကြုံဘူးဆိုတော့ညာကြီးကြောင်တော့ကျမတို့ဘုရားရှိခိုးမှာတော့လို့ပြောတော့ညမကြောင်တောင်သေးဘူးတဲ့ငါတို့က12နာရီမှစတာတဲ့အခု10နာရီဆိုတော့တော်တော်စောတယ်ဟာလေလုယာဟာလေလုယာဒီညမှာဝိညာဉ်တော်လှုပ်လှုပ်မှာဖြစ်တယ်ဒီညကျမကျန်တဲ့အရာတွေပြောစရာတွေများကြီးရှိတယ်ဟောသင်တို့တွေစူတောင်းပေါ်ပါပြည့်မြတ်အခုလုံးပြောစရာရှိတယ်ဒီညတည်းမှာပြောချင်တဲ့အရာကဘာလဲဆိုရင်ကျမတို့အတ္တတာမှာဝိညာဉ်တော်မရှိမှာဖြစ်ဘူးဝိညာဉ်တော်ကကျမတို့ရဲ့အဓိကဖြစ်တယ်။ဘုရားသခင်ကသူဖန်ဆင်းတဲ့ခေတ်ယေရှုခရစ်တော်ကသူကကျမတို့အတွက်အသေးခံပြီးတော့မှလက်ဝါးကတိုင်းမှာကျမတို့အပြစ်ကြွေးတွေကိုစီးကျော်ပေးတဲ့ယာ။အာမင်။သူကိုယုံကြည်တဲ့ခါမှာဟောငါရဲ့အပြစ်ကိုစီးကျော်တဲ့သူပါလား။ငါကိုကယ်တင်သောယေရှုခရစ်တော်ဘုရားပါလားလို့သင်စိတ်နှလုံးထဲကနေယုံကြည်ပြီးတော့မှနှလုံးသားထဲကနေယုံကြည်ပြီးတော့မှနှုတ်ကနေသင်ယေရှုခရစ်တော်အသက်တကင်ကယ်တင်ရှင်ဖြစ်ယုံကြည်လက်ခံတဲ့နေ့ကသင်ကယ်တင်ခြင်းရတယ်။သင်ရဲ့နာမည်ကောင်းကင်ဘုံမှာစည်ရင်းဝင်တယ်။ဘယ်ချိန်မှပဲတည်သွားသင်ရသင်ရဲ့ဝိညာဉ်ကဖျားစီကောင်းကင်နိုင်ငံကိုရောက်မယ်။အာမင်။ဟာလေလုယာ။အဲ့ဒီရာသာမကဘဲနဲ့ယေရှုခရစ်တော်ကိုရတဲ့အခါမှာဘာကောင်းကြီးထိုက်ရလဲဒီလား။အမှုမျက်ဆုံးတော်ကောင်းကြီးဖြစ်တဲ့တန်ရှင်တော်ဝိညာဉ်ပြကိုတပါတယ်ပေးတာဖြစ်တယ်။အာမင်အဘကန်ကြီးတက်မှာအကုန်လုံးကျွန်တော်ဖတ်တဲ့အခါမှာအာမင်အဘကန်ကြီးတက်အားလုံးကိုဖတ်တဲ့အခါမှာဘာတွေ့ရလဲယေရှုခရစ်တော်ကိုအသက်တခင်ကယ်တင်ရှင်ဖြစ်ယုံကြည်လက်ခံတဲ့နေ့မှာကျွန်တော်အแทးမှာဘာကိုပြီးလဲဆိုဝိညာဉ်တော်ကိုသွန်ပေးတယ်ဝိညာဉ်တော်ကကျွန်တော်အแทးမှာကိန်ဝတ်တယ်ဘယ်လိုကိန်ဝတ်လဲဝိညာဉ်တော်ကကျွန်တော်အแทးမှာဖခင်သခင်ကသူ့ရဲ့သားဖြစ်တဲ့ကြောင့်တစိတ်ခပ်ပေးတယ်ဖခင်သခင်ပိုင်ဆိုင်တော်သူဖြစ်တဲ့ကြောင့်ဖယားကကျမတို့နဲ့အတူပါရှိတဲ့အကြောင်းအာမင်ဖယားရဲ့သားဖြစ်ခြင်းခွင့်ကိုအဲ့ဒီအမွေကိုပေးတဲ့အကြောင်းကကပါဆုံးတဲ့တိုင်အောင်ကျမတို့ဝိညာဉ်ဖယားစီမရောက်မချင်းကျမတို့ကိုအာမခံချက်ပေးတဲ့ဝိညာဉ်တော်ကိုတပါတဲ့လက်ဆောင်အနေနဲ့ပေးတာဖြစ်တယ်ယေရှုကပြောတယ်ငါသွားရင်ကောင်းမယ်ပို့ကောင်းမယ်ယောဟန်14မှာအားလုံးကကြေကွဲနေကြတယ်ယေရှုခရစ်တော်သွားတော့မယ်ဆိုတော့ကျွန်တော်တို့ဘာလုပ်ရမလဲအရန်ကြေကွဲကြတယ်ဘယ်သူတို့ဘာပြောလဲကျွန်တော်တို့ကိုရောသွားရင်ကျွန်တော်တို့ကမိဘမဲ့ကိဖြစ်သူတို့ရဲ့ခံစားချက်ပေါ့
အားငယ်ကြတယ်အဲ့ဒီအချိန်မှာယေရှုခရစ်တော်ကပြောလေငါသွားရင်ပိုကောင်းမယ်ငါသွားတဲ့အခါမှာခမည်းတော်ထာမတဲ့ဖယားသခင်စီမှာသူဘာတောင်းမလဲဝိညာဉ်တော်ကိုတောင်းမယ်အဲ့ဝိညာဉ်တော်ကိုစင်းချွာခိုင်းအဲ့စီဝင်းစင်းချွာလာတဲ့အခါမှာအဲ့ဒီဝိညာဉ်တော်ကသင်တို့နဲ့အမြဲတမ်းအတူပါရှိမယ်အာမင်ကကဘာဆုံးနေတိုင်အောင်သင်တို့နဲ့အတူပါရှိမယ်ဝိညာဉ်တော်ကိုငါတောင်းမှဖြစ်တဲ့တော့ကြာငါသွားရင်ပိုကောင်းမယ်တကယ်လေသူသွားပြီးတဲ့အခါမှာယေရှုခရစ်တော်အားဖြင့်ကျွန်တော်တို့အကယ်တင်ခြင်းရခြင်းအားဖြင့်ဘာဖြစ်လဲဝိညာဉ်တော်ကိုကျွန်တော်တို့ကိုပေးတာဖြစ်တယ်ဝိညာဉ်တော်စင်းချွာတာဖြစ်တယ်အလုံးတည်ပြီးသားဖြစ်တယ်ဝိညာဉ်တော်ကျွန်တော်အထဲမှာရှိတဲ့ခါမှာဟာလေလုယာယေရှုကဘာကြိုပြောတာလဲယောဟန်14ထဲမှာငါကိုယုံကြည်တဲ့သူကတဲ့ငါပြုတဲ့အမှုတွေပြုမယ်တဲ့ဒါပေမဲ့ငါထက်နော်တာပြီးတော့မှငါပြုတဲ့အမှုထက်တာ၍ကြီးတဲ့အမှုကိုပြုမယ်တဲ့အဲ့ဒါကဘာကြောင့်ကိုပြောတာလဲဝိညာဉ်တော်အားဖြင့်ဖြစ်တယ်ဟာလေလုယာယေရှုခရစ်တော်ပြုတဲ့အမှုသူကိုယ်တိုင်ပြောတာငါပြုတဲ့အမှုထက်တာ၍ကြီးတဲ့အမှုကိုသင်တို့ပြုရမယ်တဲ့အမေဒါမဲ့အခုတော့နင်တို့ငါတို့နင်တို့ငါပြောပေမဲ့နားမလဲဘူးသူဝိညာဉ်တော်စင်းကြွားလာတဲ့အခါသင်တို့ကိုအကျိုးမဲ့သွန်သင်မယ်ဟာလေလုယာဟာလေလုယာဟာလေလုယာဒီနေ့လေကျွန်မတို့ဝိညာဉ်တော်တော့ကျွန်မတို့ကြားဘူးတယ်တချို့သောသူတွေကဝိညာဉ်တော်ကအဲ့ဒီဂိုင်းတွေအဲ့ဒီဂိုင်းတွေအတွက်အရန်ကြောက်တဲ့လူတွေရှိတယ်ဒီနေ့ဝိညာဉ်တော်ဆိုတာကလေကြောက်စရာမဟုတ်ဘူးကျွန်တော်အထဲမှာကိန်းဝတ်သောဝိညာဉ်တော်ဖြစ်တယ်မလုံနိုင်တဲ့အရာတွေမတတ်နိုင်တဲ့အရာတွေလူအနေနဲ့ကြိုးစားလို့မရတဲ့အရာတွေကိုကူညီမဆမယ်ဝိညာဉ်တော်ဘုရားဖြစ်တယ်။အာမင်။ဟာလေလုယာ။ဒီနေ့သင်အแทမှာရှိတဲ့ဝိညာဉ်တော်ကနော်ယောမရှိထဲမှာပြောထားတယ်။တည်ခြင်းကိုအောင်မြင်စေတဲ့ယေရှုခရစ်တော်ကိုတည်ခြင်းကနေထားမြောက်စေတဲ့ဝိညာဉ်တော်တဲ့။ဒါကြောင့်သင်ပိုင်ဆိုင်တဲ့အแทမှာရှိတဲ့ဝိညာဉ်တော်ကယိုယိုနော်နော်နေနေနော်နော်မယိုယိုမဟုတ်ဘူး။ပါဝိညာဉ်တော်လေတည်ခြင်းကနေယေရှုခရစ်တော်ကိုထမြောက်စေတဲ့ဝိညာဉ်တော်ကိုပိုင်ဆိုင်တော်သူဖြစ်တယ်ဟာလေလုယာအဲ့တကောကိုတည်ရရှိတော်သူဖြစ်တယ်တချို့တော်သူတွေကခရိယန်တော့ဟုတ်ပါတယ်ဒါပေမဲ့တာမန်ခရိယန်တွေဖြစ်နေတယ်ဒီနေ့ဖခင်ကသင်ကိုတာမန်ခရိယန်မဖြစ်စေချင်ဘူးတကောရှိတော်ခရိယန်ဖြစ်စေချင်တယ်ဘိတ်သိက်ခြင်းနဲ့လှုပ်ဆောင်တော်သူဖြစ်စေချင်တယ်Hallelujah! ထီရောက်တော်မူတော်ဆောင်ဖြစ်စေခြင်းနဲ့ထီရောက်တော်ကောင်းဆောင်နေဖြစ်စေခြင်းနဲ့အောင်မြင်တော်သူတွေဖြစ်စေခြင်းနဲ့အဲ့ဒီຢာရီအားလုံးအတွက်ဘုရားသခင်ကသင်ကိုအကောင်းဆုံးလက်ဆောင်ပေးထားတဲ့ဝိညာဉ်တော်ကိုသင်တုံးတတ်တဲ့ဆိုသင်ဘဝမှာတစ်ခုပြီးတစ်ခုသင်မြင်ရမယ်ဒီခေတ်ကနောက်ဆုံးကျွန်တော်ခုနကမြေယေရှုခရစ်တော်ကြောင့်ပြောနောက်ဆုံးသောကာလဖြစ်တဲ့ကြောင့်ဒီခေတ်ကဝိညာဉ်တော်ကာလဖြစ်တယ်ဝိညာဉ်တော်နဲ့တွာလာတတ်တော်သူကခင့်မိတော်သူဖြစ်တယ်ဝိညာဉ်တော်နဲ့တွာလာတော့သူကလေသူများတဲ့အများနဲ့ခြေတလန်းတာတယ်အဝိညာဉ်တော်ကိုကြောက်ပြီးအာမဝိညာဉ်တော်နဲ့ငိုကြပြန်ပြီအဲဝိညာဉ်တော်နဲ့လဲကြပြန်ပြီအဲဝိညာဉ်တော်နဲ့ဘာတွေပြောမှန်းကိုခြားတော့ပါတာစကားပြောရဆိုပြီးနတ်ဆိုးစကားတွေပြောနေတယ်ကိုကြောက်နေတော့ကိုကနောက်မှကြံခဲ့မယ်ဒီနေ့ဒီအရာတွေအားလုံးကနတ်ဆိုးတွေမဟုတ်ဘူးကျမတို့အခြားတော့ဘာသာစကားပြောနေတချို့ကနတ်ဆိုးစကားလိုလိုအဲသူများဂိုင်းစကားလိုလိုအဲ့ဒီဟာတွေတခုမှနှုတ်ကပတ်တော်ထဲမှာမပါဘူးဒီနေ့ဝိညာဉ်တော်အလုပ်လုပ်တဲ့အခါမှာကျွန်တော်အသက်တာမှာရရှိတဲ့နမိတ်လက္ခဏာတွေပဲဖြစ်တယ်။ဟာလေလုယာ။ဒီနေ့ဝိညာဉ်တော်ဖခင်နဲ့တင်သွာလာတတ်ပြီဆိုရင်လေ။နေနေတော့အရာတွေကိုဝိညာဉ်တော်ဖခင်ကဖွင့်ပြလာမယ်။ဝိညာဉ်တော်ဖခင်နဲ့တင်သွာလာတတ်တဲ့အခါမှာလေ။ဟာလေလုယာ။သူတပါးတဲ့အမြဲတင်ခြေတလန်းတာမှာဖြစ်တယ်။ရှေ့ကိုအမြဲရောက်မှာဖြစ်တယ်။ဟာလေလုယာ။လူအနေနဲ့တင်စူးစားလို့မရတဲ့အရာတွေကိုဝိညာဉ်တော်တကောကတဲ့အထဲကနေလှုပ်သွားမှာဖြစ်တယ်။ဒီနေ့ကျမဝင်ငားတယ်တော်တော်များများမှာကျမဝင်ငားတယ်ကေတင်ချင်းချောင်းဝင်ငားတယ်ဘုရားနှုတ်ကပါတော့ဝင်ငားတယ်ကျမမဟုတ်ဘူးကျမအထဲကရှိတဲ့ဝိညာဉ်တော်လုံနေတာဖြစ်တယ်ကျမကဒဇာပလာဖြစ်တယ်ဒါပေမဲ့တကယ်အလုံးလုံးတာကျမအထဲကဝိညာဉ်တော်ဖြစ်တယ်ဒီဝိညာဉ်တော်ဘုရားကိုကျမအားလုံးကြိုဆိုကြရအောင်ဟာလေလုယာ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 ဘုရားရှင်နာမကပါဆက်ဆက်ပုံကြည့်ပါစေအဲ့ဒါဝိညာဉ်တော်ဘုရားကသင်နဲ့အတူရှိတဲ့ဝိညာဉ်တော်ဘုရားဖြစ်တယ်။သင်ကိုမစွန့်ပြစ်တဲ့ယေရှုဝိညာဉ်တော်ဘုရားဖြစ်တယ်။ကျွန်တော်အဲ့ဒီဝိညာဉ်တော်ဘုရားအကြောင်းကိုကျွန်တော်တို့လေ့လာရအောင်။ယောဟန်မ8:26အဲ့ဒီဝိညာဉ်တော်ဘုရားကကျွန်တော်တို့အတွက်ဘာလုပ်ပေးလဲ။ယောဟန်ခန်းကြီး8အပိုင်ငယ်26ဝိညာဉ်တော်ဘုရားကဘာတူလဲ
ယောမ26ကိုဖတ်ရအောင်နော်တွေ့ရင်ကျွန်တော်ဖတ်ရအောင်1နှစ်3ထိုမတပါငါတို့မတတ်နိုင်သောအရာမှာဝိညာဉ်တော်သည်မဆတော်မူ၏ငါတို့သည်စုတောင်းသင့်သည့်အတိုင်းအဘယ်စုကိုတောင်းရမည်ကိုမသိကြတို့ရတွင်ငါတို့စုတောင်းခြင်းအမှုကိုနှုတ်မမွတ်နိုင်သောညီးတွားခြင်းအပြင်ဝိညာဉ်တော်သည်ဆောင်းမာတော်မူ၏ဒီနေ့ဝိညာဉ်တော်ဆိုတာဘာတူလဲကျမတို့ကိုကူညီမဆသောဝိညာဉ်တော်ဖျားဘာကူညီမဆမလဲစုတောင်းရမှန်းတော့မသိတဲ့လူတွေကိုတခါလေကျန်ကျမတို့ကြေခွဲတယ်လေယူရန်ကိစ္စလည်းအဆင်မပြေဘူးလေဟုတ်တယ်နော်အမိသားစုကလည်းချိလိုက်ရင်ပြောင်းပြန်လန့်နေတာပဲရှုပ်ချက်ခတ်တယ်အဲ့ဒီကြားထဲမှာကျွန်တော်တို့စုတောင်းမတောင်းနိုင်တော့ဘူးဒါပေမဲ့ဝိညာဉ်တော်ဘုရားပါလို့ပေးလဲကျွန်တော်တို့အแทးမှာညီးတွားခြင်းနဲ့သူစုတောင်းပေးတယ်ကုညီမဆာတော့ဝိညာဉ်တော်ဘုရားဆိုတာဘာလဲသင်ပါစုတောင်းရမန်းတော့သင်မသိဘူးမသိအแทးကနေစုတောင်းပေးတဲ့ဝိညာဉ်တော်ဘုရားဖြစ်တယ်အာမင်ဘာကုညီမဆာမလဲဒီကိစ္စတွေမှာကုညီမဆာမဲ့ဝိညာဉ်တော်ဖျားဖြစ်တယ်။အမှုတော်ဆောင်ခြင်းမှာတကုနဲ့အမှုတော်ဆောင်စီမဲ့ဝိညာဉ်တော်ဖျားဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။သူရဲ့ယုံကိစ္စတွေမှာသင်ယုံကိစ္စတွေမှာသင်ရဲ့တကုအပြင်းမဟုတ်ဘူး။ဘုချစ်အပြင်းမဟုတ်ဘူး။ဇာခရီလေးချောက်တဲ့မှာငါရဲ့ဝိညာဉ်အပြင်းဖြစ်မယ်။ဟာလေလုယာ။သင်ကိုတားဆီးတဲ့အရာတွေလှုပ်ဆောင်မလှုပ်ဆောင်စေတဲ့အရာတွေနှောက်နှင်းစေတဲ့အရာတွေကျမတို့လေရိုးရိုးဆူတောင်းတာလည်းမရဘူး။နော်။ဘာလဲလဲဝိညာဉ်တော်တကူနဲ့ကျွန်တော်လှုပ်ဆောင်ဖို့လိုအပ်တယ်။ဘုရားနာမကပါဆက်ဆက်ပုံချပါစေ။ဒီနေ့ကျွန်တော်တက်တဲ့ခံချက်တွေအများကြီးရှိတယ်။ကျွန်တော်အတ္တတာမှာငငယ်ကလေးကနေပြီးတော့မှအဲ့ဒီဝိညာဉ်စုဂျေစုဖြစ်တဲ့အခြားသောပါတာစကားနဲ့ဝိညာဉ်စုဂျေစုကိုကျွန်မစားရတယ်။အာမင်။စုတောင်းတယ်ဝိညာဉ်ဘုရားနဲ့ကျွန်မသွားလာတယ်။ဒီနေ့ကျွန်တော်တို့ဒီမှာရှိတဲ့လူတွေအခြေအနေကိုလည်းကျွန်မကြုံခဲ့ဘူးတယ်။ဆိုတော့ကျွန်မအိန္ဒိယမှာရောက်တဲ့ခါမှာကျွန်တော်ဆူတောင်းအဲဆူတောင်းကြတယ်ကိုကိုွယ်ကြတယ်ဝိညာဉ်တော်ဘုရားနဲ့ကျွန်တော်တို့တွားလာကြတယ်နေကျွန်တော်တို့ကြီးစုတော်ကြောင့်ကျွန်တော်တို့ဒီမှာအစာရှောင်ကြတယ်ဆူတောင်းကြတယ်ပြီးတော့မှကျွန်တော်တန်ယုံဝင်ရတယ်နောက်ဆုံးကျွန်တော်တန်ယုံဝင်ခွင့်ဘုရားကပေးတယ်တန်ယုံဝင်တဲ့ခါမှလည်းကျွန်တော်အရန်ကြောက်တယ်အော်ဖီဆာတွေကိုလည်းကျွန်တော်အရန်ကြောက်တယ်ဒီမှာကျွန်မအချားတော်ပါစကားကျွန်တော်ဆူတောင်းတယ်ရှီရာပါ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 ယုံနဲ့မဝင်ခင်အချားတော်ပါသားစကားနဲ့ကျွန်တော်ကောင်းကြီးပေးတယ်ယုံနေမှာကျွန်တော်ထိုင်ပြီးအော်ဖီဆာရှိတဲ့ထဲမှာရပါဒီကင်ဒရာဘာဘာရာကရှန်ဒရာဘာဘာကျွန်တော်ကြည့်ချက်ဆူတောင်းပေးတယ်အဲ့ဒါကျွန်တော်ဖြေတယ်ဗီဇာဝင်ဖို့ကျွန်တော်ဖြေတယ်အော်ဖီဆာရှေ့ရောက်တဲ့ခါမှာကျွန်မနဲ့ကြောင်ကုန်တယ်ဘာဒီမင်းမန်းကျွန်မလည်းမသိတော့ဖြေတယ်ဖြေတယ်အဲ့ဒါမြန်မာပြည်မှာဗီဇာဝင်ဘူးလားဝင်ဘူးတယ်အဲ့ဒါဆိုရင်နှစ်ခုနှစ်လဲတကယ်ဆို2009ခုနှစ်မေလဟုတ်တယ်ဒါပေမဲ့ကျွန်မ2008ဒီဇင်ဘာတော့ပြောတယ်ကျွန်မလည်းမသိတော့ဘူးလေ။အဲ့ကြောင့်ကျမတို့စာမင်းပွဲဖြေတဲ့အခါကြည့်ရတယ်လေနော်။ကြည့်တဲ့အခါမှာကျမတို့မိသားစုကအဲကျမမောင်နှမကြီးဆိုတော့ကြောက်များတယ်။ကျမမောင်နှမကြီးပဲကျမတို့10ယောက်။နော်။အဖေနဲ့အမေနဲ့ကျမတို့12ယောက်ရဲ့ဘတ်ဒေးကိုကျမကြည့်ရတယ်။အကုန်မီးတယ်သူတို့။ဆိုတော့မလွယ်ဘူး။နော်ကျမကြီးဆိုတော့ကျောင်းအားလုံးတော့အမှန်ကန်နေဆိုတော့တော်သေးတယ်။နာမည်နေသားတို့ဆိုတော့ရှုပ်ရှုပ်အကုန်ကျက်ရတယ်ပြီးတော့မှ US က address ကျက်ရတယ်ဒီက address ကျက်ရတယ်ပြီးတော့မှမြန်မာပြ address ကျက်ရတယ်ခုနှစ်တည်းအများကြီးကျက်ရတဲ့ခါမှာကျွန်မမေ့သွားတယ်ကြောင်ပြီးတော့ကျွန်မမေ့သွားတယ်2009လို့ပြောကျွန်မ2008ပြောလိုက်တယ်မေလဟုတ်ကျွန်မဘာပြောလဲ December လာတော့ပြောတယ်တခြားစီလေဒီကျွန်မလေကျွန်မမမကျွန်မလုံးဝမသိဘူးအဲ့နဲ့အမမသိရတဲ့အဲ့ officer ဘာပြောလဲ visa ထုတ်ပေးလိုက်တယ်အမေရိကန်ကိုသွားလို့ရပြီ visa congratulation လို့ဒီကျမခန်းထဲနေပြန်ထွက်လာတယ်ကျမစာအုပ်ကိုပြန်ကြည့်လိုက်တဲ့ခါမှာကျမအင်တာဗျူးဖြေတာတလုံးမမှန်ဘူးဟာလာလဲမမှန်ဘူးနစ်လဲမမှန်ဘူးရက်လဲကျမရှက်ဖြေတာတခုမှမမှန်ဘူးဒါပေမဲ့ကျမရောက်သွားတယ်အမေရိကရောက်သွားတယ်အာမင်အာမင်ဒီကျမဘာနဲ့ဖြေလဲဝိညာဉ်တော်တကူနဲ့ဟာလေလုယာဝိညာဉ်တော်တကူဆိုတာတချို့သောသူတွေကဘာလဲအမှုတော်ဆောင်ချင်းတွေ့ပဲထင်တယ်အမှုတော်ဆောင်ချင်းတွေ့ပဲမို့ကူညီမဆတော့ဝိညာဉ်တော်အာမင်အရာခတ်တိတ်မှာကူညီမဆတဲ့ဝိညာဉ်တော်ဖျားဖြစ်တယ်ကျွန်မမားပြီးပြေပေမဲ့ဝိညာဉ်တော်ဖျားကကျွန်မကိုမဆတဲ့ခါမှာကူညီတဲ့ခါမှာကျွန်မအပေါ်မှာဝိညာဉ်တော်ဖျားကကျွန်မကိုမျက်နှာသာပေးတဲ့ခါမှာမားပြီးပြေလဲကျွန်မ US ရောက်သွားတာပဲ
อาเมนฮาเลลูยาအဲ့ဒီကဇလန်တစ်ခုပဲမဟုတ်ဘူးကျွန်တော်တို့အခုအမေရိကကြီးမှာဘာကိစ္စတွေပေါ်လာလဲဆိုအခု citizen ကိစ္စတွေပေါ်လာတယ် citizen ကိစ္စတွေဆိုတော့အဖေကြီးအမေကြီးဆိုကျွန်တော်အင်္ဂလိပ်စကားမတတ်ဘူးလေဘာလို့တချို့ဆိုရင်လူငယ်လေးတွေလည်းရှိတယ်ပြီးတော့မိဘတွေလည်းရှိတယ်သူတို့ငယ်ငယ်ကလေးကနေသူတို့ကြောင်းမတက်ရတဲ့ခါမှာစာမတတ်ဘူးလေအင်္ဂလိပ်စကားသူတို့လုံးဝမရအောင် citizen ကအင်္ဂလိပ်စကားအင်္ဂလိပ်စာမရလုံးဝမအောင်ဘူးလေဆိုအော်ဖီဆာရှေ့မှာဖြေရတာအော်ဆီအကောင်နော်ကျွန်မအတင်းသားတကယ်ဖြစ်ဖြစ်ဖြစ်တယ်အင်္ဂလိပ်စကားတကောတလုံးမမရအောင်အမေတို့အလွတ်အကုန်ချက်ပြီးသွားဖြေကြတယ်ဟာဘလို့ဖြေလာမလဲဘလို့ဖြေကျွန်တော်လည်းဂျင်တိတ်တိတ်လေးစုတော့တောင်းပေးလိုက်တယ်ယုံတဝက်မယုံတဝက်အမှုတော်ဆောင်နေလဲညီမရှင်းရှင်းပြောရရင်တခါလေးကြရင် 100% သူတို့တို့မယုံပြီးတဲ့ချိန်နေလဲရှင်းဘာကြောင့်လဲစုတောင်းတော့လာကအိုးယေရှုနာမနဲ့ကောင်းကြည့်ပြီးတယ်ဆိုသူတို့ဘာလို့သူတို့အချိန်တွေကိုကြီးလိုက်တယ်ဆိုလုံးဝမဖြစ်နိုင်ဘူးဘာကြောင့်လဲဒီလားစာလုံးဝမတတ်ဘူးလေဒါမဲ့ جماعه လဲကျေးဇူးတော်ကြောင့်ဝိညာဉ်တော်တကူအဖြစ်လုံနိုင်နေဆိုတာကိုသူတို့ جماعه ဝင်ကားတယ်သူတို့လဲယုံတယ် جماعه လဲသူတို့အတွက် جماعه ယုံပေးတယ်စူတောင်းပေးတယ်ဘလို့ဖြစ်လာမလဲဆိုရင်တိတ်တိတ်ပဲအဲ့ねတကယ်ပဲကျေးဇူးတော်ကြောင့်အောင်လာကြတယ်အောင်လာတယ်စာတလုံးမတတ်ပဲねအဲ့ね جماعه လဲမေးတယ်ဟေးဘလို့အောင်လာလဲ جماعه လဲအရင်သိချင်တာဟုတ်အင်္ဂလိပ်စကားလည်းမရဘူးအင်္ဂလိပ်စာလည်းမတဘူးလို့အောင်လေဆိုကျွန်မမေးတဲ့အခါမှာသူတို့ဘာပြောကြလဲဆိုအော်ဖီဆာတွေကမေးတယ်တဲ့အဲအော်ဖီဆာတွေက800 question တော့သူအလွတ်ချက်တာဆိုသူအဆင်ပြေသွားတယ်မေး yes or no question ကမင်းနေနေတီးမှာအဆင်ပြေတာဟုတ်ဘာဘလို့ yes ဖြေလဲလို့ကျွန်မမေးတဲ့အခါမှာလေဟုတ်တယ်လို့ထင်နေဆိုရင် yes ဖြေပြီးတော့မှပြုံးပြလိုက်တယ်တဲ့အသိမဟုတ်ဘူးလို့ခံစားရဲဆို no ဆိုပြီးသူပြုံးပြလိုက်တယ်အဲ့ဒါနဲ့အောင်သွားအော်အဲ့ချီတော့ထားလိုက်ရေးပြကြတော့လေသူတို့အော်ဖီဆာကပါဇက်ကနေပြောပြီးသူတို့ကရေးရတယ်ဆိုစာတလုံးမှမတတ်တဲ့ဖွဲ့တွေစာကြောင်းမတတ်တဲ့ဖွဲ့ဘလို့ဖြေမလဲဆိုကျွန်မရက်စင်းစားတယ်ကျွန်မမေးတဲ့ခါမှာပါပြောတယ်သူတို့လုံးဝမမှန်တဲ့ခါမှာမရေးတတ်တဲ့ခါမှာအော်ဖီဆာပါလုပ်ပေးလဲဆိုကွန်ပျူတာကိုလှည့်ပြီးတော့မှဒါရေးချဆို copy ခိုင်းတယ်အာမင်တပည့်လေသူတို့ကရိုးရိုးတော့မဖြေဘူးဝိညာဉ်တော်တကိုးနဲ့သူတို့တော့ဖြေတယ်အချားတော့ပါဒါစကားနဲ့တချို့ဆိုရင်ရှိသေးတယ်အဲ့ဒီရဲ့ဗာလဲအေယုံကိုသူတို့ကမလဲပတ်လိုက်သေးတယ်အခြားသောဘာသာစကားနဲ့ပတ်ပြီးတော့မဆူတောင်းနေတိုက်ပွဲဝင်နေဝိညာဉ်တော်တကောနဲ့သူတို့သွားဖြေတဲ့အခါမှာသူတို့မတတ်နိုင်တဲ့အမှုကိုဝိညာဉ်တော်ကမဆာသွားတယ်ဟာလေလုယာဟာလေလုယာအေးကျွန်တော်တို့လူငယ်တယောက်ဆိုသူတော်လေအမလေးစီတီဇန်တရားပြီးအိန္ဒိယတွေသွားခုသူမလေးကိုလည်းသူလာမယ်ကျွန်မသွားတဲ့နေရာတွေသူလည်းနောက်တစ်ကောက်ကောက်လိုက်တယ်ဝိညာဉ်တော်တကောနဲ့သူကအမှုတော်ဆောင်Hallelujah. ဒီနေ့ကျွန်မအားပေးခြင်း ਨੇ ကျတို့နောက် citizen ဖြည့်တဲ့ဖွဲ့တွေတဖွဲ့ပြောင်းမယ်အသက်60ကျော်တဲ့ဖွဲ့တွေဆိုလည်းလို့ပဲအာအရာအမေးထူတယ်မရတော့ဒါပေမဲ့ဘုရားကြီးဆိုတော့ကြောင့်ဘုရားကတို့တို့လမ်းတစ်ခုဖွင့်ပေးတယ် lawyer တွေနဲ့ကျွန်မချိတ်ဆက်ပေးလိုက်တယ် lawyer တွေနဲ့တို့ဖြည့်ခွင့်ရတယ်ဘာသာပြန်ယူခွင့်ရတယ်အလွတ်ချက်စရာမလိုဘူးဒါပေမဲ့မွေးနေ့တွေဘာတွေတာသမီတွေနာမည်တွေအကုန်လုံးတော့တို့ဖြည့်ရတယ်အဲ့ဒါကျွန်မတို့ကြီးဆိုတော့ကြောင့်ဒီအပတ်ဒီနှစ်နဲ့မနှစ်ကဒီလိုမျိုး6ရောက်အောင်သွားတယ်အသက်60ကျော်အဖိုးကြီးဘွားကြီးတွေเนาะအဖေတွေအမေတွေ6ရောက်စီတစေအောင်သွားတယ်အဲ့ဒီမှာတယောက်ကိုကျမဘာသာပြန်ရတယ်ကျန်တဲ့လူတွေတော့ကျမအကူဘာသာပြန်ပေးတယ်ကျမစီတစေအော်ဖစ်မှာအဲ့အန်တီကိုကျမဘာသာပြန်ပေးတယ်အဲ့အန်တီဘာသာပြန်တဲ့အခါမှာနာမည်နေရတယ်အဆင်ပြေတယ်เนาะသူသားသမီးတွေဖြေတယ်ကောင်းတဲ့အဆင်ပြေတယ်သူမွေးနေ့ရောက်လာတဲ့အခါမှာအဲလက်အဆင်ပြေတယ်ရက်လဲအဆင်ပြေတယ်นี่ยောက်ละแต่คําอะบัวเป็นคู่เนี่ยมามวยละเลยโหลเจ้าเจ้าเลยล่ะ1996ฮะอะแต่60จนนี่ไปเลย1996เจ้าสรแล้วเจ้าบอกอะบัวก็เจ้าบอกปีบ่เลยปี1996มามวยยังเหงดีดิအခုမငင်းအလေးပဲရှုံးမယ်မားတယ်ကျမလည်းချင်းလို့လေအရန်ကူညီပေးချင်တော့မားတယ်ဆိုပြီးကျမပြောလိုက်တယ်အဲ့ဒါသူဘာပြောလဲဒီလားမမားဘူးငါမားနေတဲ့ဟာဒုက္ခပဲကျမလည်းကူညီချင်ပါတယ်ဆိုတော့ညှင်းလိုက်သေးတယ်အတုတ္တရာချင်းမှန်တလား1996မဟုတ်ဘူးတဲ့အော်ဖီဆာတခြားဖြေပါတဲ့နေမွေးနေမမှန်ဘူးမွေးနှစ်မမှန်ဘူးလို့ပြောနေဘွားလေအဘွားမားတယ်စဉ်းစားအောင်ကျွန်မပြောသူပါမရဘူးသူအလေးလေးမန်တယ်ငါပြောတာမန်တယ်ခေါင်းကလည်းမာလိုက်သေးတယ်
อ่าลงอ่ะจม้าပြောတယ် तू อ่ะလေကုညီပေးချင်မဲ့ကုညီပေးလို့မရတော့ဘူးကျမလည်းပြောလိုက်တယ်1996လို့ကျမပြောလိုက်တယ်အော်ဖီဆာလည်း तू ရမ်းရည်တယ်ရည်ပြီး तू ဘာလုပ်လဲဒီလားလက်မထိုးခိုင်းလိုက်တယ်လက်မထိုးခိုင်းလိုက်တယ်ဆိုတာဘာလဲအောင်ခိုင်းလိုက်တာအဲ့ဒါနဲ့မကြောက်ခင်မှာစီတီဇန်စာရွက်လေးကျမတို့သွားယူကြတာပြန်ဒါပုံနေရပြီပါအိုးဘုရားရန်ကောင်းမြတ်တယ်အာမင်သူရဲ့ခွန်အားနဲ့ဖြေတာမဟုတ်ဘူးဝိညာဉ်တော်တကိုးနဲ့ဖြည့်တဲ့အခါမှာဝိညာဉ်တော်ရဲ့မဆာခြင်းနဲ့ဖြည့်တဲ့အခါမှာကျမတို့ကိုမဆာသောဝိညာဉ်တော်ပြခါကျမတို့မတတ်နိုင်နေမှုမာနေရင်တောင်မှဟာလေလုယအသက်ကြီးနေရင်တောင်မှဟာလေလုယယုံနေမှမျက်နှာตาပေးနေတဲ့ဝိညာဉ်တော်ဘုရားဖြစ်တယ်ဟာလေလုယဘယ်အချိန်မှဘလို့စကားပြောရမယ်ဆိုတော့ကိုသွန်သင်တဲ့ဝိညာဉ်တော်ဘုရားဖြစ်တယ်ဘယ်အချိန်မှဘလို့ရှောက်လန်းရမယ်ဘယ်လမ်းကိုသွားရမယ်ဆိုတော့ကိုကုညီမဆာတဲ့ဝိညာဉ်တော်ဘုရားဖြစ်တယ်အာမင်အကျုံးမဲ့နှုတ်ကပတော်ကိုသွန်သင်တဲ့ကုညီမဆာတော်ဝိညာဉ်တော်ဘုရားဖြစ်တယ်။နည်းနည်းတော့ရတယ်ကိုဖွင့်ပြတယ်ဝိညာဉ်တော်ဘုရားဖြစ်တယ်။ဒီနေ့များစွာသောလူတွေကလေဝိညာဉ်တော်နဲ့တွာလာသောသူတွေကလေကျွန်မပြောပြချင်တယ် secret တွေအများကြီးသူတို့ရသွားကြတယ်။ဒီနေ့ဝိညာဉ်တော်နဲ့တွာလာတဲ့အခါမှာလေဝိညာဉ်တော်ကသူများတွေကိုတရားတခါမှမဖွင့်ပြသေးတဲ့အခုနကကျွန်တော်ကြားတဲ့တချင်တခါမှမကြုံဘူးတဲ့အရာတွေ။ဘယ်တခါမှကျွန်တော်မမြင်ဘူးတဲ့အရာမဖွင့်ပြဘူးတဲ့နည်းနည်းတော့ຢာတွေကိုဝိညာဉ်တော်နဲ့သွာလာတဲ့အခါမှာတင့်ကိုဖွင့်ပြမှာဖြစ်တယ်။အဲ့ဒါဝိညာဉ်တော်ဘုရားနဲ့သွာလာတော်သူတွေတည်တည်ခံချက်တွေကျွန်မအများကြီးကြားဘူးတယ်။ဆူတောင်းရင်နဲ့ခြားတော်ပါတာစကားနဲ့ဆူတောင်းရင်ဆူတောင်းရင်နဲ့ဘုရားကြီးကသူတို့ကို business small business လေးစဖို့ကြံပေးလာတယ်။တည်တည်လေးကနေသူတို့စပြီးတော့မှစကြတယ်။တဖြည်းဖြည်းနဲ့သူတို့ business ကြီးကြီးလာတယ်။တည်တည်ဖြစ်လာတယ်။အောင်မြင်တော်သူတွေဖြစ်လာတယ်။ company ရှိတော်သူတွေဖြစ်လာတယ်။Hallelujah. ဒီနေ့ကျမတို့ကိုဖွင့်ပြတော်ဝိညာဉ်တော်ဘုရားဖြစ်တယ်။နှုတ်ကပတ်တော်နားမလဲတဲ့ຢာတွေကိုအကျုံးမဲ့သွန်သင်တော်ဝိညာဉ်တော်ဘုရားဖြစ်တယ်။ Hallelujah. Hallelujah. နှုတ်ကပတ်တော်တော့ဖတ်နေတာပဲ။ဒါပေမဲ့ကျမတို့ဖတ်လေအိမ်ငိုက်လေဖွဲ့လေရှင်။ဘာမီတွန်လို့လို့ပါလို့။ဟာ Facebook ကြည့်ရတော့တညာလုံးထိုင်ကြည့်နိုင်တယ်။ Instagram နဲ့ Facebook တွေတညာလုံးထိုင်တယ်။မင်းကျမလည်းစမ်းစာဖတ်ရင်တော့လေအော်ကလေးကလိုက်ဆိုင်ကလိုက်ဆိုင်ဗာမီတွန်တိုက်တယ်လို့ပဲ9မိနစ်တောင်မဖတ်ဘူးအိပ်ပျော်သွားတဲ့ဖွဲ့တယ်။ဘာကြောင့်လဲ။ကျွန်တော်စန်းစာဖတ်တဲ့ခါမှလည်းနားမလဲတော့ဘူး။ဘာဖြစ်လဲ။မချိုမြိန်တော့ဘူး။ဟုတ်တယ်နော်။အဲ့ဒီຢာဒီအားလုံးကဝိညာဉ်တော်ဖျားကျမတို့ကိုပေးနိုင်တယ်။ဖွင့်ပြသေးတော့ဝိညာဉ်တော်ဖျားဖြစ်တယ်။ဘုရားနာမကပါဆစ်ဆစ်ပုံကြည့်ပါစေ။ဒီညမှာကျမတို့အသက်တော်ဘုရားသခင်ရဲ့ဝိညာဉ်တော်ဖျားရဲ့သွန်လောင်းခြင်းကိုကျွန်တော်ဒီညခံစားမှာဖြစ်တယ်။ကုညီမဆတော့ဝိညာဉ်တော်ဘုရားဆိုတဲ့အခါမှာဒီညလူငယ်ချင်းဖြစ်တဲ့အတွက်ကျွန်မအထူးခွန်အားပေးခြင်း ਨੇ ။ဝိညာဉ်တော်ဘုရားကအဲ့ဒီဝိညာဉ်ရနဲ့အမကျွန်တော်တို့ဘယ်ကြောင်းရွေးရမယ်နော်။ဘယ်အလုပ်ရွေးရမယ်ဘလို့ကျွန်တော်တို့အင်တာဗျူးဖြေရမယ်။တလုံးချင်းကိုပြတဲ့ဝိညာဉ်တော်ဘုရားဖြစ်တယ်။ကျွန်မစန်းစာအဲ sorry ကျွန်မကြောင်းတက်တုန်းကအထက်တန်း10တန်းမှာနောက်ဆုံးပါတာကျွန်မဖြေတယ်။လူမှုရေးပွဲမှာနော်။တမိုင်းပထဝီပါလေနောက်တစ်ခုပါလေဘောကအေးကျေးဇူးတင်တယ်ဆရာဘောကအဲ့၃မျိုး၃အုပ်ကိုကြည့်ရတာကို၃အုပ်ကိုတညအလုံးထိုင်ကြတယ်အချစ်ထိုင်ကြတဲ့ခါမှာအေးလဲမေးတဲ့ခါမှာကျမကုံမိသွားတယ်မိသွားတဲ့ခါမှာဆာမင်းပွဲခန်းထဲရောက်သွားတဲ့ခါမှာကျမဘာဖြစ်မှမသိဘူးမိခွနီကိုကြီးပြီးတော့မှကျမကြောင်နေတယ်ကျမဘာလုပ်လဲဒူးထောက်ပြီးကျမခြားတော့ပါသစကနဲ့စူတော့ရှိရပါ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 လာကိုရောမဆာပါတော့ဝိညာဉ်တော်မဆာပါဝိညာဉ်တော်မဆာပါအော်ဆရာရန်ကောင်းတယ်ကျမတို့ဆူတောင်းရင်ဆူတောင်းနှုတ်မွေးရင်လည်းကျမဆူတောင်းနေတဲ့ခါမှာကျမတညာလိုအလွတ်ချက်တဲ့ကျမရဲ့ဘာလဲ page to page စာမျက်နှာတစ်ခုပြီးတစ်ခုပေါ်လာတယ်အဲ့ဒါနဲ့အဲ့မိခွန်းကြီးကျမတစ်ခုပြီးတစ်ခုပြန်ဖြေတယ်အဖြေကြီးအကုန်ရေးချတယ်အဲ့ဒီဘာသာကုန်ထူးထွက်သွားတယ်ရှာမယ့်အချိန်နေဟုတ်တယ်ကျမပြောတဲ့ခါမှာကျမဖွဲ့နှွယ်ပြီးပြောတာမို့ကျမလက်တွေ့ခံစားတာအဲဒါကျမဝိညာဉ်တော်နဲ့တွားလာတဲ့ခါမှာဝိညာဉ်တော်ကိုကျမဖိတ်ယမ်းပြီးတော့မှကိုရောမပါလို့မပြေကိုရောမဖွင့်ပြလို့မရဘူးလို့ပြောတဲ့ခါမှာဝိညာဉ်တော်ပြအောစီအရန်ကောင်းတာကျမရဲ့အာယုံထဲမှာ page တစ်ခုပြီးတစ်ခုကျမကိုပြလာတယ်အာမင်ကြားမဲ့ချင်းတွေကနေဘုရားရှင်ကျမကိုအကုန်ထူပေးလိုက်တယ်အဲ့ဒီတစ်ခုတည်းကုညီမဆာလာမို့သင်ယူရင်ယုံမှာဘလို့စကားပြောရမယ်ဆိုတော့ကိုဝိညာဉ်တော်ပြတေကိုမဆာလိုက်မယ်ဘလို့နီးလန်းနဲ့လှုပ်ရအမြန်ဆုံးရောက်မယ်ဆိုတာ
Hallelujah. Young Longani Army Mesra. We know Piaka thing on Nila P9. Pimpia P9. Sagapio 9. Tia Shima Tuga Tuabio Matinto Lani Pisin P9. We know Piaka Tia Tatama are over at Tubashida. The goody though, Namela can alone I thought we know Piapia day. I took Kuria Moku, a Bulu Buri Benia Chile, let me up Baba. Oh, Mashabane. No, a beauty, let me shepherd. Sarava, let's have the wet jaw, loud lung at him, did the Romina lung at him today. Then it's my arbitch in there. Ain't Tom Petro, let win of Yaga Mansan. Amen. Kanzatine, you ain't not him, Madame. Yo, chola go TV, you know. Oh, down count out. Oh, la like that, chola like that. So we ma, then TV, a boy, I go TV, then you ain't then, ma, gong, ma, naime. That we may, when you know, Piago, you kai ma. When you know, Piago, ako, but then bed, oh, mama. Kuni masa, the wind of Piazza, raga, chane yari, mem hobu. They ain't down bed, a council, when you know, Piaga, think of masa, naime. Chama, a pure boadunga, eh. จ๊ะจ๊ะจ๊ะมายูเอสยောက်ตัวได้คํามาคุณน่ะပြောတယ်จ๊ะမတို့ยูเอสยောက်ตัวได้คํามาอ่าบาล่ะสเตทอธิธิก็นี่ပြောมาล่ะเนี่ยอธิธิก็นี่ပြီးတော့มาจ๊ะမကိုโปรโพสัลလုပ်จ้ะชื่อเยซูจ้ะล่ะบ่อ๋อจ๊ะမတို့ชินโลสุจิกจังสุทอลงเป็ดดิงแอนเอ็งเกจไปแล้วลาลงมั้ยอ่าจ๊ะတို့ลูกเราอ่าฉิบไปได้ใจไปได้เล็ดทัดฉิบไปเลยสุ request တယ်လူတွေအများကြီးရှိလာတယ်ကျေးဇူးတော်ကြောင့်တကယ်ချင်းနေလဲအစိတ်အသီးသီးမှာရှိတယ်သူကဆူရှီဘောစီရှိတယ်တချို့ကတတိတွေရှိတယ်ပညာရှင်အဆုံရှိတယ်အဲ့ဒီအချိန်မှာကျွန်မအပြိုဖြစ်တဲ့အတွက်ကြောင့်ကျွန်မဘာရွေးရမလဲအမေရိကရောက်တဲ့ခါမှာကျွန်မမသိဘူးကျွန်မဘာလုပ်လဲ၃ရက်ကျွန်မစာရှောင်ဆူတောင်းတယ်ဝိညာဉ်တော်ဘုရားကိုကျွန်မအားကိုးတယ်ဝိညာဉ်တော်ဘုရားကျွန်မဒါတသက်လုံးစာဖြစ
3ရက်နေ့မှာဘုရားရှင်ကကျမရဲ့ယူပါယုံထဲမှာလူတယောက်ရဲ့မျက်နှာကိုဘုရားကပြတယ်။အစာရှောင်ဆူတောင်းရင်းနဲ့ဝိညာဉ်ထဲမှာကျမဆူတောင်းနေရင်းနဲ့ကျမအများကြီးရှိတာကိုအဲ့ဒီကနေကိုတော့ဘယ်မျက်နှာလဲပြလေ။အမြန်ဆုံးပြတော့။မလည်းပြေးပြီးရတော့မယ်ကိုတော့။ရှောက်ရှောက်အပြေမပြေးချင်ဘူး။ဝိညာဉ်တော်ဘုရားကျမရွေခိုင်းတယ်။ဝိညာဉ်တော်ဘုရားကျမအားကိုတယ်။ကုညီမဆောက်တော်ဝိညာဉ်တော်ဘုရားကျမအတွက်ရွေပေးပါ။ကျမဆူတောင်းတဲ့အခါမှာအော်ဆရာကောင်းတာကမျက်နှာတစ်ခုပေါ်လာတယ်။အဲ့လူကိုကျမရွေးလိုက်တယ်။အပြေပေးလိုက်တယ်။အဲ့ဒီသူကကျမမျိုးသားဖြစ်တယ်။အာမင်။အာမင်။အဲ့ဒီတော့ကပညာရည်ချင်းနဲ့ကြည့်မယ်။လခအချီနေနဲ့ကြည့်မယ်ဆိုရင်ကျမတို့ရဲ့ကျမတို့နေ့အောင်လှုပ်လှုပ်တဲ့လခ8ဒေါ်လာဟုတ်တယ်။ဒေါ်လာ8ဒေါ်လာဆိုတာရန်နေတာဟုတ်တယ်။လာခကြည့်မလားတနေ့အချိန်ကြီးမလားဆိုကျွန်မကို propose လုပ်တဲ့လူတွေနဲ့တော့ကျွန်မတို့မတူပါဘူးဒါပေမဲ့သူ့ရဲ့ပညာအရေးချင်းသူ့ရဲ့ရုပ်ရည်သူ့ရဲ့ဘာတွေရှိတယ်ညဆိုတာကိုကျွန်မအဲ့ဒါတွေကျွန်မမသိဘူးဒါပေမဲ့ဝိညာဉ်တော်ဖျားကျွန်မကိုရွေးခိုင်းတဲ့အတွက်ကျွန်မကိုပေါ်ပြတဲ့အတိုင်းကျွန်မသူ့ကိုရွေးခဲ့တယ်အာမင်ဒီကနေ့တိုင်းအောင်ကျွန်မနောင်တမရအာမင်ကျွန်မအိမ်ထောင်တက်တန်းစနေနေ့ထဲမှာဝင်သွားပြီဖြစ်တယ်အရန်ချစ်ကြတယ်အာမင်ကျွန်မဆူတောင်းတဲ့ကိုယ်ကကျွန်မကိုအရန်ချစ်တဲ့အမျိုးသားကိုပေးပါကျွန်မကအရန်ချစ်ခဲ့တဲ့အတွက်ကျွန်မအသေးတွေကွဲခဲ့တယ်နော်ဆီမဘုံတိပါတယ်ဆရာထောင်ဆယ်လက်တိပါတယ်တကယ်ချစ်ဟောင်းနေလဲတိပါတယ်ကျွန်မအရန်ချစ်တဲ့ခါမှာကျွန်မကြည်ကွဲရတယ်အသေးကွဲခဲ့ရတယ်ထားခဲ့ချင်းခံရတယ်ကျွန်မပြောကိုတော့ကျမကနေချစ်တာရမ်းမောနေပြီကျမကိုအရန်ချစ်တဲ့မျိုးသားကိုပေးပါကျမရဲ့အမှုတော်ဆောင်ကျမတရားရခိုင်နှုန်းထောက်ပံ့တဲ့အမှုတော်ဆောင်ဟိုအမှုတော်ဆောင်မိသားစုပိုင်ဆိုင်ခြင်းနဲ့ပေးပါလို့ကျမဆုတောင်းတဲ့အခါမှာဝိညာဉ်တော်ဘုရားကအကောင်းဆုံးသောအမျိုးသားကိုပေးတယ်ကောင်းမကောင်းတော့မသူတွေ့တဲ့အတိုင်းပဲအာမင်ကျမခရီးတွေသွားတယ်ဟောတခြားနိုင်ငံတွေလည်းသွားတယ်စိတ်ကတီးတီးဆိုကျမစမ်းမဆိုအိမ်မှာနေတာနဲတယ်ဖျားကျင်းဆိုတော့ကြောင့်ကျမသွားခွေရတယ်။နှုတ်ကပတော့ဝင်ငါခွေရတယ်။တင်နှပ်ပြခွေရတယ်။ကျမအမျိုးသားကတရားရခိုင်တော့ထောက်ပံ့တယ်။လေရင်လက်မဝယ်ပေးတယ်။သွားပါငါကလေးတွေကြည့်မယ်။
ခလေးလေးယောက်ကိုပြုစုတယ်ဆိုတာနဲတာမဟုတ်ဘူးဒိုင်ပါလဲရတယ်ရေချိုးပေးရတယ်ထမင်းကျွေးရတယ်လိုအပ်ရင်ထမင်းပါချက်ရတယ်အကုန်အသေးစိတ်အဲ့ဒီ၄ယောက်လုံးကိုကျွန်မအငယ်ဆုံးကျွန်မရဲ့သမီးလေးအငယ်ဆုံးရှစ်လကနေစပြီးကျွန်မစခီးစားထွက်တာဖြစ်တယ်နို့ဘူးနဲ့သူစပြီးတော့မှဒိုင်ပါနဲ့ကျွန်မထားခဲ့ရတယ်ဖခင်ခိုင်းစေတဲ့အရာကျွန်မလုပ်တာဖြစ်တယ်တရားရခိုင်နှုတ်ထောက်ပတ်နဲ့အမျိုးသားရဖို့ဆိုတာကကဘာပေါ်မှာတော်တော်ရှားတယ်။ဒါပေမဲ့အဲ့လိုမျိုးအမျိုးသားကျွန်မရဖို့အတွက်ဝိညာဉ်တော်ဘုရားကိုကျွန်မမေးခဲ့တယ်။အာမင်။ကျွန်တော်တို့၁၂နှစ်ရှိပြီလူတွေကတော့မယုံဘူး။ကျွန်တော်တို့လေအကြီးအကျယ်အပားတွေရိုက်ပြီးအိုဟစ်ပြီးကျွန်တော်တို့လေအိုးတယောက်နဲ့တယောက်စူဆဲပြီးရံဖြစ်တာတခါမှမရှိဘူး။ဘာပြောလဲသူအလေးလေအေးရှာနဲ့သွားတော့မှကြိုက်တာပဲ။နော်လေးလေးဟာဆုံးကိပက်တီဗဲနာကျွန်တော်ချင်းလို့ဆိုအေးမတည့်ဘူးတဲ့နင်တို့နှစ်ယောက်ဆက်နေနဲ့လုံတည့်တယ်ဆိုတာမဖြစ်နိုင်ဘူးတဲ့ဒါကျွန်တော်တို့အထဲမှာကျွန်တော်တို့တည်တယ်ကျွန်တော်တို့သားသမီးတို့လည်းသွားမေးလို့ရတယ်သူတို့ရှေ့မှာကျွန်တော်တို့ရံဖြစ်တာသူတို့တခါမှမြင်ဘူးမှာမဟုတ်အရန်ချစ်တယ်အာမင်ညီညွတ်တယ်ကျွန်တော်တို့ခရီးတစ်ခုသွားမယ်ဆိုအေးအရန်ညီညွတ်တယ်အခလေးတွေတွေ့လောက်နေတယ်သွားချင်ဒီအဖွဲ့တွေကခยีသွားပွဲတွေကျမတို့မောင်နှမတွေကဒီကတန်တန်ရစတန်နေငါရောက်ပြန်ပြီဟာတနေရရောက်ပြန်ပြီတနေ့တကပါလုံးကျမတို့သွားဖို့တော့အဆင်သင့်ရှိတယ်ဘလောက်ပဲခလေးတွေငယ်အလိုမျိုးညီညွတ်တဲ့မိသားစုကိုပိုင်ဆိုင်ဖို့ဟာလေလုယာကျမတငယ်ချင်းတွေလည်းရှိတယ်ကျမတွေတွေ့ရတဲ့လူတွေလည်းရှိတယ်ဒါပေမဲ့အိမ်ထောင်ကျပြီးသွားတဲ့အခါမှာအမှုတော်မဆောင်နိုင်တဲ့လူတွေအတွက်ကျမရန်ဝန်နေတယ်ဘာကြောင့်ဆိုတရားရခိုင်တော့ထောက်ပံ့ခြင်းမရှိတဲ့အတွက်ကျတော့အမှုတော်ဆောင်လို့မရတော့ဒါပေမဲ့လို့ကျွန်မဒီကနေ့တိုင်အောင်အမှုတော်ဆောင်ခွင့်ရဖို့အတွက်ဘုရားကအကောင်းဆုံးသောအိမ်တော်ပဲပေးတာကဘာကြောင့်လဲဝိညာဉ်တော်ဘုရားကိုကျွန်မမေးခဲ့တယ်အာမင်ဒီနေ့ရုပ်ချောတဲ့အရာတွေကတနေ့ကွယ်ပြောက်သွားနိုင်တယ် feeling တွေကလည်းနော် down light down light တက် light down light တက် light ချစ် light မချစ် light feel light မ feel light ဖြစ်တတ်တယ်နမဘုရားပေးတဲ့အိမ်ထောင်ပဲဘုရားပေးတဲ့ရည်စားဘုရားပေးတဲ့ကျွန်တော်လက်တွဲဖို့ကဘယ်တော့မှမမှားဘူးလက်ခုပ်တီးပြီးကြိုဆိုအောင်တင့်တွဲအာမင်ဟာလေလုယာဟာလေလုယာဘုရားနာမကဘာဆက်ဆက်ပုံကြည့်ပါစေအာမင်ဟာလေလုယာသင်ကိုသွန်သင်မဲ့ဝိညာဉ်တော်ဘုရားဖြစ်တယ်ခွန်အားနေတဲ့ခါမှာသင်ကိုခွန်အားပေးမဲ့ဝိညာဉ်တော်ဘုရားဖြစ်တယ်ဟာလေလုယာကြည့်ခွဲတဲ့ခါမှာဝိညာဉ်တော်ဘုရားကဘာလဲယောဟန်ထဲမှာကျွန်တော်တို့တွေ့ရတယ်နှစ်သိမ့်တော်ဝိညာဉ်တော်ဘုရားဖြစ်တယ်ယောဟန်14 26ထဲမှာကျွန်တော်တို့ကို another comforter လို့ခေါ်တယ်ကျွန်တော်တို့ကိုအထူးနှစ်သိမ့်ပေးမဲ့ဝိညာဉ်တော်ဘုရားဖြစ်တယ်ကျွန်မအဖေဆုံးသွားတဲ့ခါမှာတော်တော်လေးကြည်ခွဲတယ်ကျွန်မယူကျုံမရဖြစ်တယ်ငိုတယ်နေရောညောင်းငိုတယ်လူတွေကနှစ်သိမ့်နဲ့လာကြတယ်ကျွန်မလုံးဝမြင့်ရေမကုံဘူးမခန်းနိုင်ဘူးမတညာဝိညာဉ်ဘုရားကကျမကိုတူထိလိုက်တဲ့အခါမှာကျမမြင့်ရဲ့ဂုံဂုံသွားတယ်။အဲ့ဒီကနေစာပြီးဘုရားရဲ့နှစ်သိမ့်ချက်အထူးဝိညာဉ်ဘုရားပေးတဲ့အခါမှာဒီကနေ့အထိကျမအဖေနဲ့ပတ်သက်ပြီးတော့မှအာကြီးကျယ်ငိုတယ်ဆိုတာလွမ်းဆွေးတယ်ဆိုတာမရှိဘူး။တတိတော်ရပါတယ်။ဒါပေမဲ့အဲ့လိုမျိုးလူလိမ့်နေဆိုတာမရှိတော့ဘူး။နှစ်သိမ့်ပေးတော်ဝိညာဉ်ဘုရားဖြစ်တယ်။အခုချိန်မှာအမေရိကမရောက်သေးခင်ဩစတြေးလျမရောက်သေးခင်ဒီဂျာကာလာမလေးရှားမှာရှိတဲ့ဂျာကာလာထဲမှာသင်တယောက်တည်းအသက်ရှင်ကောင်းဖြစ်နိုင်တယ်နော်။မောင်နှမတွေမိသားစုတွေမရှိဘဲနဲ့သင်တယောက်တည်းဒီနေရာမှာရုန်းကန်ပြီးတော့မှသင်ခံစားနေရတဲ့ຢာရှိတယ်။သင်ပြောပြချင်ပေမဲ့လူတွေကိုသင်ပြောပြချင်ပေမဲ့ပြောပြလို့မရတဲ့။အိုးမြန်မာပြည်ကအမေတွေကိုပြောပြမယ်ဆိုရင်လေသင်တို့အရန်ခက်ခဲတယ်။သူတို့စိတ်ပူမှဆိုးလို့ဟုတ်တယ်နော်။အော်ကိုအမေရိကဘက်မှလည်းအကူကြီးတောင်းမယ်။တခြားမှာသူတို့ကတောင်းမယ်ဆိုလေတောင်းမယ်လူမရှိဘူး။တယောက်တည်းကြိတ်ပြီးတော့မှခံစားနေရတော့သူတွေအတွက်ကျွန်မဒီနေရာမှာတည်င်းစကားပြောချင်တယ်။ဝိညာဉ်တော်ဘုရားကတဲ့ကိုနှစ်သိမ့်ပေးတဲ့ဝိညာဉ်တော်ဘုရားဖြစ်တယ်။ခေါ်အားပေးတဲ့ဝိညာဉ်တော်ဘုရားဖြစ်တယ်။တင့်ကိုမစွန့်တဲ့ဝိညာဉ်တော်ဘုရားဖြစ်တယ်။လူတွေကိုပြောပြလို့မရတဲ့အခက်အခဲပြဿနာအားလုံးကိုနားလည်ပေးတဲ့ဝိညာဉ်တော်ဘုရားဖြစ်တယ်။တင့်အထဲမှာကြေကွဲတဲ့အရာတွေအားလုံးကိုနားလည်ပေးတဲ့ဝိညာဉ်တော်ဘုရားဖြစ်တယ်။ကျမ်းမာစေမဲ့ဝိညာဉ်တော်ဘုရားဖြစ်တယ်။ဒီညမှာတင့်ရဲ့ကြေကွဲနှလုံးသားတွေကိုကျမ်းမာစေမှာဖြစ်တယ်။ဒီနေ့ဝိညာဉ်တော်ရှိတဲ့နေရာမှာလွတ်မြောက်ခြင်းရှိတယ်။နိကောကန်ဂျီတုံးအပိုင်ရဲ့ဆက်ကိုနေထဲမှာပြောထားလေဝိညာဉ်တော်ဘုရားရှိတဲ့နေရာမှာ there is freedom အာမင်လွတ်မြောက်ခြင်းရှိတယ်ဘယ်နေရာမှာလွတ်မြောက်ခြင်းလဲမကြမ်းမာတယ်အာမကြမ်းမာခြင်းကနေလွတ်မြောက်ခြင်းအာမင်ဝိညာဉ်တော်ရှိတဲ့နေရာမှာမကြမ်းမာခြင်းကနေကြမ်းမာခြင်းချီနှောင်ခြင်းကနေလွတ်မြောက်ခြင်း
Hallelujah. Hallelujah. Jikwe ya de the ka ni cha ma chin lo myaw chin. Shou che kha pi lo ma sait pu de niya de ka ni pi lo ma ngain ta chin. So yin pu ban de ka ni pi lo ma atit taw wan myaw chin. Ni ne ta chu taw tu de tin chama ko chi ni de. A pyin ban ka lo tin pyong do lo lo be. Na me tin the ma ngo jwe ni da phit de. Ngo jwe ni de lu de mya chi shi de. In Pianyo, Bore Kama, Tanya Long would be say that Jang and Nile Ludishi. Then it's a ma beach in there. We know Pianina, my Luchin could be my pit there. The two thought today, the US Golematuana Ibu, the Malaysia, my town, the Nibiroma, Nolin Chim many thought today. Jay Gwenny thought today. Be Janenja. She told me up, now so me up, Chinny thought today. Did they care that the Narigo, Pishin payment, winning of Piazza to Pashide? Think of Nale payment, win of Piazide. Think of Lumia seats in the win of Piatina to Shide. The win of Piacadina Lumapide. Hallelujah. Jama at the Dama, Jama Hansare, Yari, Kaka, and Yaji, Betting my Yibio to other lesso. Win of Yan at Jamasaka, your Bidoma. Amen. Suit down a kama, and he suit down second chinema, Jama Nalong da Jama Tuara and Yati Jama Kansayare. Dinya Tamaru Nalong da Dayago, Payating up your kin see my pity. Ludigo Piobia Lumiara Kekedi, Petanari, Wind Tony Dinya Boba see my pity. Hallelujah. Think of my side a win of Yapit there. Think of Almu Chibim a win of Yapit there. Dinya Tamaru win of Piaga. Dine, Amyaji Shide. They may win up Yago, Pom, Poreya, Namuga, Jamadin, and Ninga Piopiatine. They check up Baleso. Win up Yago, Moon at Bureno, Jean. Jesus, Yaga Bale. So at that dago, so busy. Chow twin at the dago, so be Lansan City. Amen. A win up Yaga. ตะคุบ่ายีสุดากบ่แล้วสุยอัตเต็ดผิดเด้จมรุยีมาป่าเว้เนเนาะบ่จะหว่าเด้มาชินเนาะอาสามาซาเว้เนขนยะเต็ดชินลุยาเด้ยีมาตอกเว้เนตะยะเต็ดชินลุไม่อยากยีกะจมรุอัตเต็ดตั่วอะยียีจีเด้ทีนี้วิญญาณเนาะพะย่าสุดะยากบ่แล้วยีโกป่มซองเด้จมรุตั่วมะชีมะผิดลุอัตเต็ดยาผิดเด้พี่เรามาไอ้ยีกะจมรุบ่ผิดเลยลั้นซ้านสีเด้จ้ํามาสีเด้ ไอ้จีก็อเมริกาหลุမျိုးတွေဆိုလေจันเนี่ยชูยีတွေบาเลยญาติตอกดาญีอัญญาจีตอกดาญีเน่ล่ะหมอบูบาซะเลยตรุจ้ํามาบ่คงอาชีพบ่ทีนี้ญีสุดะยากะเลยบาผิดเลยนอกตะคูก็จมอัตตะมาวิญญาณเนาะพยาก็จมรุโกบาเลอติตอคงอาไปไหนเนี่ยอาเมนพี่รอบนอกตะคูก็บาเลญีสุดะยากะจมรุโกตั่นชินยีลงเดอะจมรุ อายันญิปัดเดตะเนกงชุยเนี่ยเพียงบาลุเลยยีชูไล่เดบาลุไล่เลยยีชูไล่เดยีชูได้คําว่าเพียงตันตัวเลยโหดเนาะฉิดอกดิญิปัดน่ะได้อกงตันตัวเลยจรเอาแท้มาชื่อเดนี่ไอ้อัญญะจี้เดเมียนชื่อเดลูดีก็รอเมียนน่ะรอเปลี่ยนบ้านเลยเปียงนี่ล่ะเวมาแท้มากောက်เดเสิทธิ์ดิชื่อเสิทธิ์ปုတ်เดยาดิชื่อเดอ๋อมะนาลุเดยาดิชื่อเดโหดเนาะกောက်ติดเดยาดิชื่อเดบาเปล่า မကောင်းတဲ့အရာတွေအများကြီးရှိတယ်တချို့တော့သူတွေအတွက်ပါရှိလဲเนาะအရာတွေအများကြီးရှိတယ်ပြောတော့မှာမပြောရင်တော့အသင်ပြောချင်တဲ့အရာတွေလဲရှိမကောင်းတဲ့အရာတွေများစွာကဗာလဲဝိညာဉ်တော်ဘုရားကဗာလဲစေချောပေးတယ်အာမင်တန်ရှင်းစေတယ်စင်ကြယ်စေတယ်ဟာလေလုယာသူရဲ့အလိုတော်အတိုင်းသွားလာစေတယ် ဇာတိနဲ့ပြည့်နေတဲ့ຢာတွေနောက်တစ်ခုကလည်းဝိညာဉ်တော်ဘုရားကိုဗာနဲ့ပြောထားလဲဆိုရင်မီးနဲ့ပြောထားတယ်အဲ့ဒီမီးဆိုတဲ့ຢာကဗာလဲကျွန်တော်အแทမှာမကောင်းတဲ့ຢာတွေကိုရှုတ်ပေးတာဖြစ်တယ်အခုနောက်ကမကောင်းတဲ့အကျင့်စရိုက်တွေကိုရှုတ်ပေးတယ်မကောင်းတဲ့အတွေးခေါ်တွေကိုရှုတ်ပေးတယ်အာမင်အแทမှာဗာလဲသူများကိုနေပေါင်းများစွာခြိနှောင်တဲ့ຢာတွေကိုရှုတ်ပေးတယ်ဟုတ်တယ်နော်တချို့သော
ကျွန်တော်တို့အထဲမှာရှိတဲ့မတန်ရှင်းခြင်းတွေအားလုံးကိုရှုပ်ပေးတယ်။မကောင်းသောအကျင့်စရိုက်တွေကိုအကုန်လုံးကိုရှုပ်ပေးတယ်။ဟာလေလုယာ
ဒီညမှာတင်အော်ခိုင်နီကွန်ပောင်းကွင်းရဘီယာစဒါဘာရှိသေးလဲနော်အစုံရှိတယ်နော်ကျွန်တော်တို့ချင်းလူမျိုးတွေဆိုအစုံသုံးသပ်တယ်အဲ့ဒီຢာတွေအားလုံးကနေတင်မလွတ်မြောက်သေးဘူးဆိုဒီနေ့ကျွန်တော်တို့အားပေးခြင်းနဲ့ဝိညာဉ်ဘုရားကလွတ်မြောက်စေတော်ဝိညာဉ်ဘုရားဖြစ်တယ်ဆွဲလမ်းမှုတွေကိုရှုပေးနေတဲ့ဝိညာဉ်ဘုရားဖြစ်တယ်ကျွန်တော်အသင်းတော်ထဲမှာများကြီးရှိတယ်တယောက်ပြီးတယောက်ဘုရားရှင်ကပြောင်းလဲစေတယ်ကျွန်တဲ့လူတွေတော့မပြောနဲ့အောင်ကျမမိသားစုထဲမှာတော့မှသုံးဆွဲကြကျမကိုသောမတ်မုံဆိုတာရှိတယ်။ तू ကလည်းခွင့်ပြုထားတယ်ကျမပြော။သောမတ်မုံသိရမလား။တချို့ချင်းနေဇုံမီလူလူများသိမယ်။ तू အမြဲတမ်းဟိုမုံနိုမီဒီယာဆိုမှ news အမြဲတမ်းပြောတယ်လေ။ဆိုတော့အဲ news ပြောတာကျမအကူဖြစ်တယ်။သောမတ် on scene မူသောမတ်မုံ။ तू ဆိုရင်ခိုင်နီအဘူးလားအဘူးလားအဲ့ထဲမှာရှိတယ်အိမ်မှာဝယ်ထား။ဆယ်နှစ်ကျော် तू ကရိုးရိုးတော့မဟုတ်ဘူးအပြစ်အပြစ်အပြစ် तू ကခိုင်နီဘသူကဘာပြောပြောအစာထက်တောင်မှ तू ကြိုက်တာဖြစ်တယ်ဒါပေမဲ့ तू ဘာပြောလဲလွတ်တော့လွတ်မြောက်ခြင်းနဲ့ဒါပေမဲ့ तू ရင်ဆွဲလန်းနေပြီเนาะကျွန်တော်တို့ဆူတောင်းပေးတယ်ဝိညာဉ်ဖျားမဆာပါဝိညာဉ်ဖျားမဆာကျွန်တော်တို့ဆူတောင်းပေးတယ် तू ကိုယ်တိုင်လည်းလွတ်မြောက်ခြင်းနဲ့ဒါပေမဲ့အောက်ဆက်ကောင်းတဲ့တနေ့ तू ထိုင်ကုန်မှ तू ထိုင်နေတယ် तू သားသမီးတွေကို तू ကြည့်ပြီးတော့မှသားသမီးတို့ချူဟဲဒီသားသမီးတွေငါဒီလိုပဲခိုင်နေတယ်ဝါနေတယ်ခိုင်နေတယ်ပစက်ထဲမှာထဲနေတယ်ဆိုတနည်းအဲ့ဒီလူတွေကငါနောက်လိုက်တော့မှာပဲငါသားသမီးတွေကငါနောက်လိုက်တော့မှာပဲသူတို့ပတ်ဆက်တဲမှာဒီခိုင်နီးတို့ထဲတယ်မှာဘယ်လိုလုပ်မလဲအမမိဘတွေကခိုင်နီးတွေများများသုံးတဲ့အခါမှာသူတို့သားသမီးတွေတို့အဲ့အနတ်ကယဉ်သွားတာလေအထဲမှာထဲလေသူတို့ပြဿနာမရှိတော့အဲ့လိုသူစဉ်းစားလာတဲ့အခါမှာလေချစ်ချင်းဝိညာဉ်ဘုရားကလှုပ်လှုပ်တာလေသူအထဲမှာဝိညာဉ်ဘုရားကစကားပြောတယ်တဲ့ချစ်ချင်းအဲ့ဒီခိုင်နီးဘုံကိုလေခိုင်နီးဘူးတွေအားလုံးကိုအမိုက်ဘုံထဲမှာသူထားပလိုက်တာဒီနေ့အထိဖြစ်တယ်အာမင်ကျမတို့ဘလောက်ပြောပြောပြောလို့မရတဲ့ဖွယ်တွေဖြစ်တယ်ပြီးတော့ကျမရဲ့ဘာလဲအကိုတယောက်ရဲ့မိန်းမလည်းလိုပဲချွေးမတယောက်လည်းခိုင်နီးနဲ့ပေါင်များစွာအဲ့လိုမျိုးလူတွေလွတ်ချင်းခွင့်ရတယ်အရက်တောက်တဲ့လူတွေစေးလေးဆွဲတဲ့လူတွေအသင်းတော်ထဲမှာတယောက်ပြီးတယောက်လွတ်ချင်းခွင့်ဘုရားကပေးတယ်သူတို့ရဲ့ခွန်အားနဲ့တော့မတတ်နိုင်ဒါပေမဲ့ဝိညာဉ်ဘုရားကမဆာတာဖြစ်တယ်ဒီကျမဒီနေ့အဲ့ဒါတွေအများကြီးပြောနေတဲ့အရာမှာဝိညာဉ်ဘုရားကကျွန်တော်တို့ကိုကူညီမဆတော့ဝိညာဉ်ဘုရားဖြစ်တယ်။အာမင်နောက်ဆုံးအနေနဲ့ကျွန်မပြောချင်တဲ့ຢာကပါလေဝိညာဉ်ဘုရားကတကိုးနဲ့အမှုတော်ဆောင်စေတယ်။အာမင်။ဟာလေစုဂျေစုနဲ့အမှုတော်ဆောင်စေတယ်။အာမင်။ဒီနေ့ကျွန်မတို့ဟောလို့ရပါတယ်နော်။သူများကိုစံစာတင်တယ်လည်းပေးလို့ရပါတယ်။ကယ်တင်ခြင်းလည်းသွားဟောလို့ရပါတယ်။အပြောတော့ကောင်းလိုက်တာတရားတော့ကောင်းလိုက်တာဆိုပြီးကျွန်မတို့ဘာမှမရပဲပြန်လာတဲ့အချိန်တွေများစွာရှိတယ်။ဒီနေ့ကျွန်တော်တို့ဟောလိုက်တယ်မပြောင်းလဲမှုတွေကျွန်တော်တို့မမြင်ရဘူး။ဘာကြောင့်လဲဝိညာဉ်တော်တကိုးနဲ့မလုံဆောင်လို့ဖြစ်တယ်အပြောကောင်းတာဟောကောင်းတာကောင်းပါတယ်ကောင်းတယ်ဆိုတဲ့အရာနဲ့ပြီးတာမဟုတ်ဘဲနဲ့ဘုရားလိုချင်တဲ့အရာကဘာလဲအသက်တာပြောင်းလဲတာဖြစ်တယ်အာမင်သူတို့အသက်တာမှာထူးခြားသွားတာဖြစ်တယ်အဲ့ဒီအမှုတွေပြုနိုင်ဖို့တော့ဝိညာဉ်တော်တကိုးလိုအပ်တယ်အာမင်သူတို့အလုပ်တွေတဲ့ယေရှုကသူရဲ့တပည့်တော်တွေကိုနေကြအောင်မိမမသွားချနိုင်အောင်ဟုတ်တယ်နော်တမန်တော်ဝတ်ထုတ်ခန်းကြီးတစ်ပိုင်းငယ်ရှင်တယ်ဝိညာဉ်ဘုရားစောင့်ကြအောင်ဝိညာဉ်ဘုရားကိုသင်စောင့်တဲ့အခါမှာဝိညာဉ်ဘုရားကြွလာတဲ့အခါမှာသူတို့တကိုးကိုခံရမယ်အဲ့ချိန်မှာယေရုရှလင်ရှမာရိမြေကျူးဆင်းတဲ့သူတို့သွားကြဒါပေမဲ့ဝိညာဉ်တကိုးကိုစောင့်ပါတဲ့ဘာမှမလုပ်ခိုင်းသေးဘူးဒါပေမဲ့လူ900ကိုပြောတယ်တဲ့ဒါပေမဲ့ကျမတို့လိုပဲနော်ဒီမှာကျမလူဘယ်နှယောက်လဲဒီနေ့အဲတချို့သောသူတွေကပဲလုံမှာဖြစ်တယ်ဒါပေမဲ့အားလုံးလုပ်ဖို့ဘုရားကောင်းချီးပေးပါစေလူ900ကိုပြောပေမဲ့120ကပဲနားထောင်တယ်။120ကပဲအထက်ခန်းဆိုတဲ့နေရာမှာသူတို့ဆူတောင်းနေတယ်ကျွန်တော်အတူချုံပြောမယ်ဆိုရင်တမန်ဝတ်တို့ကတူတူအခန်းကြီးနေ့အပိုင်းကတက်ရောက်လာတဲ့အခါမှာဘယ်နှကုတ်တင်နေမှာဝင်းတော့အကြီးကျယ်သွန်လောင်းနေတယ်ဆူတောင်းတဲ့အဖွဲထဲမှာဆူတောင်းနေတဲ့အခါမှာတော့ကျွန်တော်တို့rushing wind ဆိုတာလေပြင်းမုန်တိုင်းကဲတူတူအတန်နဲ့ဝင်းတော့ပြကြွအစင်းလာတဲ့အခါမှာတယောက်စီတိုင်းကဝင်းတော့ပြတကိုးနဲ့ပြေဝလာတယ်အဲ့တကိုးနဲ့ပြေးဝလာတဲ့ခါမှာပထမဆုံးသူတို့ပြောတဲ့အရာကအခြားသောဘာသာစကားဖြစ်တယ်။တချို့သောဂိုင်းကနတွေကအခြားသောဘာသာစကားနတ်ဆိုးစကားဟုတ်တယ်လို့ပြောတယ်။ဒီနေ့ဒီနေရာကနေကျွန်မပြောနတ်ဆိုးစကားမဟုတ်လို့နှုတ်ကပတ်တော်ထဲမှာရေးထားတာဟုတ်တယ်။အာမင်။ဒီမှာပြောလဲဝိညာဉ်တော်နဲ့ပြေးဝတဲ့ခါမှာဝိညာဉ်တော်တကိုးဆင်းကြွလာတဲ့ခါမှာပထမဆုံးရတဲ့သူ့ယေရှုကအခြားသောဘာသာစကားဖြစ်တယ်။ဒီညမှာအခြားသောဘာသာစကားမရတဲ့လူတွေဘုရားကပေးမှာဖြစ်တယ်။ပြီးခဲ့တဲ့တပတ်ကျော်ကျွန်တော်တို့ဆီယမခင်ဆမ်မော်စီသွားတယ်ကျွန်တော်ခင်ဆမ်မော်စီဆီယမခင်ဆမ်မော်ထိုးစားမှာခလေးလေးတွေနှစ်နှစ်၃နှစ်၄နှစ်၅နှစ်ကနေပြီးတော့မှအကြီးကြီးရှိတယ်
ကျွန်တော်လက်တင်ပြီးတော့သွားဆူတောင်းစရာမလိုဘူးခလေးများကြီးဒီညဝိနော်ပြကအားလုံးကိုတကယ်ပဲတို့ထီမှာဖြစ်တယ်အခြားသောဘာတကားစကားစပြောကြပါလို့ပြောတဲ့ခါမှာလက်သွားတင်စရာတော့မလို့သူနားတော့သွားစရာမလိုခလေးတွေအားလုံးအခြားသောဘာစကားကြီးချက်ပြောကြတယ်ငိုကြွေးကြတဲ့ဝိညာဉ်နဲ့မှမပြီးနိုင်တော့ဒီညအဲ့ဒီရတာကိုဒီညခံစားမှဖြစ်တယ်အာမင်ဟာလေလုယာဝိညာဉ်တော်အကြီးကျယ်ဒီညမှာတွန်းလောက်မှဖြစ်တယ်အဲ့ဒီဝိညာဉ်တော်သွန်လောက်ပြီးသွားတဲ့ခါမှာသူတို့အသက်တာမှာလုံးဝပြောင်းလဲသွားတယ်။အရှင်နဲ့မတူတော့ဘူး။ပေသယုကပါလေယေရှုခရစ်တော်ကိုဟောပါလေသုံးကြိမ်တိုင်းတိုင်းညင်းတယ်။တည်ဖို့ကြောက်တယ်သူကိုတတ်ဖို့ကြောက်တဲ့အတွက်ယေရှုငါမသိဘူးယေရှုငါမသိဘူး။သုံးကြိမ်သူညင်းခဲ့တယ်။တနည်းအားဖြင့်တနည်းအားသူပါလေပုန်းခဲ့တယ်။ယေရှုခရစ်တော်အကြောင်းကိုသူတက်တင်မခံရဘူး။နောက်ဝိညာဉ်တော်တကူရလာတဲ့ခါမှာတမူထူချာလာတယ်။ဘာဖြစ်လာလဲ။တက်တည်စားခံလာတယ်ယေရှုအကြောင်းကစပြောတယ်တနေရာထဲမှာလူ3000တခါတည်းပြောင်းလဲတယ်ဝိညာဉ်နဲ့ပြည့်ဝတဲ့ယေနစ်ချင်းပေးတယ်နောက်တနေရာမှာလူ5000ထပ်ပြောင်းလဲတယ်အာမင်သူရဲ့အရေးတောင်မှနင်းတဲ့လူတွေကကျမ်းမာသွားတယ်အာမင်ရှင်ပေါလူဝိညာဉ်နဲ့ပြည့်ဝတဲ့ခါမှာဟာလေလုယာတက်တည်ခံတဲ့ခါမှာများစွာသောလူတွေနိုးထမှုရလာတယ်ပြောင်းလဲလာကြတယ်သူရဲ့ဘဝကိုကင်တဲ့ဒူတောင်မှကျမ်းမာသွားတယ်ဒီနေ့ယေရှုမလုပ်သေးတဲ့အမှုတွေလည်းသူတို့များစွာလုပ်နေကြတယ်။ဒီနေ့ကျမ်းစာထဲမှာရှိနေတဲ့လူတွေအတွက်ပဲမဟုတ်ဘူး၊သင်အတွက်လည်းဘုရားကပြောတာဖြစ်တယ်။ကျွန်မယဉ်တော့ကအယမ်းရှက်တာဒီလိုတရားဟောမဲ့လူလုံးဝမဟုတ်ဘူး။ဟိုးအနောက်ဆုံးမှနေပြီးတော့မှ Sunday School မှာဘုရားကျောင်းမှာအနောက်ဆုံးမှနေပြီးတော့မှကျွန်မဘာလုပ်လဲ။တစ်ချိန်လုံးရှက်ကြောက်ပြီးနေတဲ့လူဖြစ်တယ်။ဒါပေမဲ့ဝိညာဉ်တော်ဘုရားကကျွန်မအသက်မှာလွှမ်းခြုံတဲ့အခါမှာဝိညာဉ်တော်တကူနဲ့စပြည့်တဲ့အခါမှာကျွန်မစသက်သေခံလာတယ်၊တချင်းဆိုလာတယ်၊တရားစဟောလာတယ်အာမင်တီရောက်စနေကျွန်တော်အမှုတော်ဆောင်နိုင်တယ်ဟာလေလုယာဒီနေ့တကိုးနဲ့ပြည့်ဝသောအမှုတော်ဆောင်သောသူတွေဖြစ်ဖို့ဟာလေလုယာဘုရားရှင်ကောင်းချီးပေးပါစေအာမင်ဟာလေလုယာအာမင်ဟာလေလုယာဒီနေ့ဝိညာဉ်ပြားဆင်းကြွတဲ့အခါမှာလူတွေကတမှုထူးခြားလာတယ်ကြီးသောအမှုတွေပြုလာတယ်စံစာဟောင်းထဲမှာဘုသူ့ကိုတွေ့ရလဲကျွန်တော်ရှောလူအသက်တာမှာအာဘာလဲဓမ္မရေဆိုပထမဆုံးခန်းကြီး30အပိုင်ငယ်30ထဲမှာရှောလူအပေါ်မှာဝိညာဉ်ပြားသွန်လောင်းတယ်ဝိညာဉ်တိတ်ရောက်တယ်ဒါပေမဲ့သူအထဲကဝိညာဉ်တော်ဘုရားကထွက်သွားတယ်။ဓမ္မရေဆုံးပထမဆုံးခန်းကြီး16အပိုင်ငယ်14ထဲမှာသူဘာမှလှုပ်လို့မရတော့။ပြီးတော့မှပါလေကြီးတော်ကတက်တာမှာတရားသူကြီးမတ်ဆာခန်းကြီး6အပိုင်ငယ်34ထဲမှာဝိညာဉ်တော်ဘုရားသူ့အပေါ်မှာဆင်းကြွတဲ့အခါမှာသူလူထောင်ပေါင်းများစွာကိုသူ့လက်နဲ့တယောက်တည်းနဲ့သူတတ်နိုင်တယ်။ထူးခြားတော်သူဖြစ်တယ်။ Samson Shanson တရားသူကြီးအခန်းကြီး73ပိုင်းငယ်20ထဲ25ထဲမှာသူ့အပေါ်မှာဝိညာဉ်ပြားဆင်းကြွတဲ့အခါမှာလူပေါင်းများစွာကိုသူအောင်နိုင်ရတဲ့ကုန်ပေးတယ်။ဒါဝိဓမ္မရေဆိုပထမဆောင်အခန်းကြီး76ပိုင်းငယ်73ထဲမှာသူ့အပေါ်မှာဝိညာဉ်တော်ဆင်းကြွတဲ့အခါမှာသူကတမူထူးခြားသောဘုရင်ဖြစ်လာတယ်။ဒီကျွန်မအားလေးဘာကြောင့်ပြောတာလဲ။ဝိညာဉ်တော်ဘုရားကျွန်မတို့အပေါ်မှာရှိတဲ့အခါကျွန်တော်တို့နဲ့ရှိတဲ့အခါမှာသူတကူနဲ့လှုပ်ဆောင်တဲ့အခါမှာလူတွေနဲ့မတူတဲ့ထူးခြားတဲ့ပြောင်းလဲတဲ့ကြီးသောအမှုတွေကိုသင်လုပ်နိုင်မှာဖြစ်တယ်။အာမင်။အရင်တော့ကတော့ဝိညာဉ်တော်ကဆင်းလိုက်တက်လိုက်ဆင်းလိုက်တက်လိုက်လေ။ဟောဝိညာဉ်တော်တချို့ကိုပေးလိုက်တယ်ဟုတ်တယ်နော်။ပြီးတော့မှဖခင်ကပြန်ရုပ်သိမ်းသွားတယ်။တခစ်မှတယောက်ကိုပေးတယ်။သူ့ဘမရှမ်းစ်ဘာလဲရှမွေရှောလူဘမဝိညာဉ်တော်ဖခင်သူ့နဲ့အရာကိုဖခင်ကရုပ်သိမ်းပြီးတော့မှဗာလဲဘသူ့ကိုပေးလဲဒါဝိအပေါ်မှာပေးတယ်ဆိုတော့အစင်စင်ကူပြောင်းတယ်စပယ်ရှယ်လူတွေကပဲဝိညာဉ်ကိုရခဲ့တယ်ရွေးချယ်တော့ရေပရိုဖက်တွေနဲ့ဘယင်တွေကပဲပရိုဖက်တွေကပဲဝိညာဉ်ဘုရားကိုရခဲ့တယ်ဒါပေမဲ့ကျွန်တော်တို့ကဘယ်လောက်တော့ကောင်းကြည့်ရလဲယေရှုခရစ်တော်အပြင်လူတိုင်းကဝိညာဉ်ဘုရားကိုရနိုင်တယ်အာမင်လူတိုင်းကအဲ့ဝိညာဉ်တော်တကူနဲ့လှုပ်လှုပ်နိုင်တယ်ဟာလေလုယာဟာလေလုယာHallelujah ဝိညာဉ်တော်ဘုရားကကျွန်တော်အထဲမှာရှိတဲ့ပြင်းရတဲ့အရာတွေကိုရှို့ပေးมาဖြစ်တယ်။ဘုရားကိုလေကျွန်တော်မစာငတ်တော့ဘူးเนาะနှုတ်ကပတော်ကြားရင်လေကျွန်တော်အဲမချူမြိန်တော့ဘူးဟုတ်တယ်เนาะဆူတောင်းတာလေအားမရတော့ဘူးဘာဖြစ်လဲ။အာကျွန်တော်စံစာဖတ်ရင်လေအိတ်ငိုက်တယ်။စာငတ်ချင်းမရှိတော့ဘုရားကြောင့်တော့ဘူးလေပြင်းနေတယ်။အဲ့ဒီအရာတွေအားလုံးကကျွန်တော်အထဲမှာခြောက်တွေ့သွားတာဖြစ်တယ်။ဒီနေ့ဝိညာဉ်တော်ဘုရားကဒီညအသစ်တစ်ပတ်လမ်းဆန်းခြင်းကိုပေးมาဖြစ်တယ်။အထဲမှာတက်ကြွတဲ့အရာ hallelujah fire အသစ်တော်မီကိုတင်အထဲမှာဘုရားကပြန်ပြီးတော့မှပေးမှဖြစ်တယ် hallelujah အားလုံးမတရကြရအောင်အာမင်ဝိညာဉ်တော်ဆင်းကြွတော်မူပါအဲ့တခြင်းကိုဆိုရအောင်ကျွန်တော်တို့ဖြစ်နိုင်နေဆုံး
คงนี่ช่วยพี่ดอมอ่ะจะมาดูเอ้ยครับจะมาอายาไปจะมาสู้ดาวจ่ายาวอาเมน